သဗ္ဗိသမ္မတိတပ္ပမေဝယတမပဏအကျင့်ကြောင့်ကအနိစ္စတောအနိစ္စအဖြစ်ဓမ္မတနာမတ္တိနေဝသုံးသာရှုပွား၍နေုံမျှဖြင့်သာနှင့်ဘုဋ္ဌာနံဘုဋ္ဌာနဂါမိနိဝိပဒနာတိနာဟောတိမဖြစ်နိုင်ဒုက္ခတောပိဒုက္ခအဖြစ်လိအနတ္တတောပိအနတ္တအဖြစ်လိသမ္မတိတပ္ပမေဝရှုအမိသာလင်တိအနိစ္စလက္ခဏာလေးတက်တဲ့တခုတည်းရှုနေုံနဲ့တော့ဘုဋ္ဌာနဂါမိနိဝိပဒနာဘယ်နည်းနဲ့မှဖြစ်ပေါ်ပြီးမလာနိုင်ဘူးဒုက္ခအပြင်လည်းရှုရမယ်အနတ္တအပြင်လည်းရှုရမယ်ဒီတော့ဘုဋ္ဌာနဂါမိနိဝိပဒနာဆိုတာကဘာပြောတာလဲဆိုရင်တော့ဥစဉ်တို့ယဟန်ပရိသတ်တွေရှင်ပရိသတ်တွေကလည်းများပါတယ်နော်နားလည်းတဲ့ပုဂ္ဂိုလ်များကြပါတယ်မက္ခဝိသီလို့ခေါ်တဲ့ဝိပဿနာဉာဏ်ဤဆုံးကံဤကြရဲ့မက္ခဝိသီလို့ခေါ်တဲ့ဝိသီစိတ်အစဉ်လေးတစ်ခုပေါ်တယ်။ဒီဝိသီစိတ်အစဉ်လေးကဘယ်လိုသွားလဲဆိုရင်တော့ပရိက္ခာဥပ္ပဇာအနုလောကုတ္တရဘူးမက်ဖို့နှစ်ကြိမ်ဆိုပြီးဒီလိုသွားတဲ့ဝိသီစိတ်အစဉ်လေးရှိနော်။ရှိကတော့မနောဒေါရဝဇန်ခန်းနေတယ်။အဲ့ဒီဝိသီစိတ်အစဉ်လေးကိုဘုဋ္ဌာနဂါမိနိဝိပဿနာလို့ဒီလိုခေါ်ပါတယ်။အဲ့တော့မက္ခဝိသီလို့လည်းသုံးတယ်ဘုဋ္ဌာနဂါမိနိဝိပဒနာလို့လည်းသုံးတယ်။ဘုဋ္ဌာနဆိုတဲ့အဓိပ္ပာယ်ကတော့ဒီသင်္ခါရတရားတွေမှာထပြီးသင်္ခါရတရားတို့ရဲ့လွတ်ရာဖြစ်တဲ့အသင်္ကတနိဗ္ဗာန်ဘက်ကိုတဟုန်တို့ထပြေးသွားတဲ့စိတ်အစဉ်လို့ဒီလိုဆိုလိုပါတယ်နော်။မှန်ပါ။ဒီတော့အသင်္ကတနိဗ္ဗာန်ဘက်ကိုတဟုန်တို့ထပြီးပြေးသွားတဲ့ဒီမက္ခဝိထိလို့ခေါ်ဆိုအပ်တဲ့ဘုဋ္ဌာနဂါမိနိဝိပဒနာစိတ်အစဉ်ဒီအနိစ္စလက္ခဏာတစ်ပါးရှုနေုံတသက်နဲ့တော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးတဲ့။ဒုက္ခအပြင်လည်းရှုရမယ်အနတ္တအပြင်လည်းရှုရမယ်လက္ခဏာရဲ့ဘယ်နှပါးရှုရမလဲ3ပါးရှုရမယ်လို့ဒီလိုညွှန်ကြားထားတယ်နော်မှန်ပါဗျာအဲဒီလိုရှုလိုက်တဲ့အချိန်ကမှဘာဖြစ်လာမလဲအနိစ္စရှုခိုက်ပြန်ပြီးရှုခိုက်မှတော့လည်းမညာဆိုင်ချင်းဆိုင်မယ်ဒါကတစ်မျိုးနော်မှန်ပါအနိစ္စကိုပြည်တယ်ပြီးအနိစ္စကိုတစ်ပတ်ပြန်ရှုနေခိုက်မှတော့လည်းမညာဆိုင်ချင်းဆိုင်မယ်ဒုက္ခရှုခိုက်တော့လည်းမညာဆိုင်ချင်းဆိုင်မယ်အနတ္တရှုခိုက်တော့လည်းမညာဆိုင်ချင်းဆိုင်မယ်ဒီလိုဆိုလိုတယ်နော်အလားတူပဲဒုက္ခလက္ခဏာကစရှုရင်လည်း3မျိုးအနတ္တလက္ခဏာကအစရှိလေ3မျိုးဆိုပြီးရေးတွက်ပြထားပါတယ်နော်မှန်ပါဒီတော့ဒီဝိသုဒ္ဓိမေအထက်ကရာဒုတိယအတွဲစာမျက်နှာ301ရဲ့အဆိုအရဆိုလို့ရှိရင်လက္ခဏာရေး3ဓာတ်မှာ3ဓာတ်လုံးရှုရမလားတစ်ခုပဲရှုရမလား3ခုလုံးရှုရမယ်နော်ဒါလေးတော့မှတ်ထားဒါပေမဲ့လက္ခဏာရေးတစ်ပါးရှုရင်ပြီးပါတယ်ဆိုတဲ့ဝါရကတစ်ခါကရှိလာပြန်တယ်အဲ့ဒီဝါရကဘာကိုအကြောင်းပြုပြီးကိုယ်တယ်လို့မေးရင်တော့ဥစဉ်တို့ခန္ဓာဝေကတာယုတ်ပါဠိတော်မှာသဟေတုအနိစ္စတုတ်တန်သဟေတုဒုက္ခတုတ်တန်သဟေတုအနတ္တတုတ်တန်ဆိုပြီးတုတ်တန်လေး၃ခုပါတယ်။အဲ့ဒီတုတ်တန်ဒီမှာမြတ်စွာဘုရားကဘယ်လိုဟောလဲ။ရူပံဘိကဝေအနိစ္စံယောပိဟေတုယောပိပိစ္ဆယောရူပတဥပါဒာယသောပိအနိစ္စောအနိစ္စသံဗုဒ္ဓံဘိခွေရူပံကုတောအနိစ္စံဘဝိတ္တိ။ယုတ်တရားဒီအနိစ္စပဲခြေသားတို့ဘာဖြစ်လို့လဲ။ဒီယုတ်တရားကိုဖြစ်ပေါ်စေတတ်တဲ့တည့်ရဖြစ်ပေါ်စေတတ်တဲ့ဇနကအကြောင်းတရားအဘိဓမ္မာနေတဲ့ဥပသံဘကအကြောင်းတရားပြည့်စည်ရအကြောင်းတရားတွေရှိတယ်။ဒီအကြောင်းတရားတွေကိုယ်တိုင်ကအနိစ္စဖြစ်နေတဲ့အတွက်ဒီယုတ်တရားဟာလည်းအနိစ္စပဲဖြစ်ရတယ်ဆိုပြီးဒီလိုဟောထားတယ်။အလားတူပဲဝေဒနာ၊တဏှာ၊သင်္ခါရ၊ဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးလုံးဒီပုံစံအတိုင်းဟောပြီးတော့မြတ်စွာဘုရားအရဟတ္တဘုရားခေါ်လိုက်။အနိစ္စလက္ခဏာတစ်ပါးဖြင့်အဲ့မှာအရဟတ္တဘုရားခေါ်ထားတယ်။အလားတူပဲဒုက္ခသဟေတုဒုက္ခတုတ်တံမှာလည်းဒုက္ခလက္ခဏာတစ်ပါးဖြင့်အရဟတ္တဘုရားခေါ်ထားတယ်။သဟေတုအနတ္တတုတ်တံမှာလည်းအနတ္တလက္ခဏာတစ်ပါးတည်းဖြင့်အရတ္တဘုဘောခေါ်ထားတယ်။အဲ့ဒီလိုဟောကြားချက်ပါဠိတော်မှာသင်္ချာရှိပါတယ်။ဒီလိုရှိနေတဲ့အတွက်ကြောင့်လက္ခဏာရဲ့သုံးနာနဲ့ကတခုရှုရင်လည်းကိစ္စပြီးတယ်လို့ဒီလိုတစ်ဖက်ကလည်းပြောကြ။ပြောလိုက်တဲ့အခါကျတော့ဦးဇင်းတို့ပါဠိတော်ရဲ့ဆွေလိုရင်းအဓိပ္ပာယ်တွေကိုနားလည်ခြင်းနဲ့ဆိုလို့ရှိရင်တော့အထက်ကရာကိုအကူအညီယူရပါနော်။မှန်ပါ။ဒီတော့အထက်ကရာကဒီတုတ်တံတွေမှာဘာဖွင့်ထားတယ်လို့မေးရင်တော့သူကဘုဇဏကလို့ခေါ်ဆိုအပ်တဲ့သစ္စာလေးပါးသိတတ်တဲ့ပုဂ္ဂိုလ်တို့ရဲ့အစ္ဆာတရားအားလျော်စွာမြတ်စွာဘုရားဟောထားတယ်ဒီလောက်ပဲဖွင့်ထားဘယ်လိုအစ္ဆာတရားဆိုတာအသေးစိတ်ကြည့်ကြကြမပြောဘူးနော်မှန်ပါမပြောတော့တခြားအလန်းတူတုတ်တန်တွေကိုဦးဇင်းတို့ကရှာဖွေကြည့်ရတယ်သလယနာဝက်ကတန်ရုပ်ပါဠိတော်မှာခေါင်းဆုံးစလင်စာချင်းမြတ်စွာဘုရားအစ္ဆာတအနိစ္စတုတ်တန်အစ္ဆာတဒုက္ခတုတ်တန်အစ္ဆာတအနတ္တတုတ်တန်ဆိုပြီးတော့တုတ်တန်သုံးခုဟောထားပါဣဇ္ဇဒအနိစ္စတုတ်တံမှာဆိုလို့ရှိရင်မြတ်စွာဘုရားကဣဇ္ဇတိကယရဏ6ပါးသက္ခရဏသောတာရဏခန္ဓာရဏဇိမာယရဏကာယရဏမနာယရဏလို့ခေါ်တဲ့အတွင်းအာရဏ6ပါးရှိတယ်။အတွင်းအာရဏလို့ဟောလိုက်ရင်အပြင်အာရဏတွေလည်းဆံရပါပါတယ်နော်။ကဲအတွင်းအာရဏ6ပါးကိုမြတ်စွာဘုရားကဣဇ္ဇဒအနိစ္စတုတ်တံမှာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာ3မျိုးရှုဖို့ခေါ်လိုက်တယ်။အရတ္တဘုဘောက်ပဲခေါ်ထားတယ်။တခါဣဇ္ဇဒဒုက္ခ
ဒုက္ခဒုက္ခံကြတော့မြတ်စွာဘုရားကဒုက္ခလက္ခဏာအနတ္တလက္ခဏာနှစ်ပါးဖြင့်ဒီဣဇတိကယရဏ6ပါးကိုအရဟတဖို့ပေါ့ရှုဖို့ဟောထားတယ်။ဣဇတအနတ္တဒုက္ခံကြတော့အနတ္တလက္ခဏာတစ်ခုတည်းဖြင့်မြတ်စွာဘုရားကဒီဣဇတိကယရဏ6ပါးကိုပဲအရဟတဖို့ပေါ့ရှုဖို့ဟောထားပြန်တယ်။သုံးမျိုးဟောထားတယ်နော်။အဲ့ဒီဟောကြားချက်တွေနဲ့ပတ်သက်လို့အထက်ကရာဆရာတော်ကဒီနေရာမှာရှင်းထားတယ်။ဘယ်လိုရှင်းထားလဲ။ဒုတိယဒွေလက္ခဏာနိတတိယဧကလက္ခဏာဓာတ္တဝါကတိတေဘုဇ္ဇနကာနဣဇ္ဇာတယဝတိနဟုဣဇ္ဇာတယေနဟုတ်တံဒုတိယတုတ်ဆရာကခေါဏကသဟေတုဒုက္ခတုတ်အဲ့ဒီသဟေတုဒုက္ခတုတ်တံမှာမြတ်စွာဘုရားဒုက္ခလက္ခဏာအနတ္တလက္ခဏာနှစ်ပါးဖြင့်ရဟတဖို့ပေါ့ဟောတယ်တတိယတုတ်ဆရာကတော့ဥစဉ်တော့သဟေတုအနတ္တတုတ်တံအဲဣဇ္ဇာတအနတ္တတုတ်တံအဲ့ဒီဣဇ္ဇာတအနတ္တတုတ်တံမှာတော့အနတ္တလက္ခဏာတစ်ပါးဖြင့်ရဟတဖို့ပေါ့ဟောတယ်အဲ့ဒီလိုဟောကြားတဲ့နေရာမှာဘုဇ္ဇနကာနာဣဇ္ဇာတိနဟုတ်တာဣဇ္ဇာလေးပါတိတိုက်တဲ့ကြွတန်းဝင်တိုက်တဲ့ဝိနည်းတို့ရဲ့အလိုဣဇ္ဇာတရားနဲ့လျော်ညီစွာမြတ်စွာဘုရားဟောထားတော်မူတယ်ဆိုပြီးဒီလိုဖွင့်ထားတယ်။ဒီတော့ဒီဣဇ္ဇာတရားဒီဘယ်လိုဟာလဲလို့ထပ်ပြီးတော့သူကအထက်ကရာကနည်းနည်းလေးဆက်ပြီးရှင်းထားတယ်။ကျန်တဲ့လက္ခဏာတွေနဲ့ပတ်တယ်လို့နော်။သေတာနိပါဏတေဟိသံလက္ခိတာနိဧဝဝါသံလက္ခိတန္တိဝါနှစ်ချက်ဖွင့်ထားကျွင်းတဲ့လက္ခဏာတွေကိုအဲ့ဒီကျွတ်နဲ့ကျွတ်ထိုက်တဲ့ဘုဒ္ဓနကလို့ခေါ်တဲ့ဝိနည်းသတ္တဝါတွေဒီတန်လက်ခိတာနိဧဝဝါရှုထားပြီးတော့လည်းဖြစ်နေကြတယ်တန်လက်ခိတန်တိဧဝဝါဒီလက္ခဏာနှစ်ပါးရှုုံနဲ့သို့မဟုတ်လက္ခဏာတစ်ပါးရှုုံနဲ့ရှုလက်တရှုမြင်ခေါင်းရှုမြင်လိမ့်မယ်ဆိုတာကိုလည်းမြတ်စွာဘုရားသိနေတယ်နော်ရှုလက်တလည်းဖြစ်နေတယ်သို့မဟုတ်ရှုမြင်လိမ့်မယ်ဆိုတာလည်းမြတ်စွာဘုရားသိနေတယ်ဒီတော့နည်းနည်းလေးထပ်ပြီးဦးဇင်းရှင်းပြမယ်ဒုက္ခလက္ခဏာအနတ္တလက္ခဏာနှစ်ပါးဟောလိုက်ရင်အဲ့ဒီဒုက္ခလက္ခဏာအနတ္တလက္ခဏာနှစ်မျိုးဖြင့်အရဟတဖို့ပေါ့မြတ်စွာဘုရားဟောထားခြင်းတည်းတဲ့အဲ့ဒီသုတ်တံကိုနာနေတဲ့ဝိနည်းဣဇ္ဇာတရားဝိနည်းအဒီကဘယ်လိုဖြစ်နေသလဲအနိစ္စလက္ခဏာကိုရှုထားပြီးတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းဖြစ်နေတယ်သို့မဟုတ်အနိစ္စလက္ခဏာကိုမြင်မဲ့ပုဂ္ဂိုလ်တွေလည်းဖြစ်တယ်ဒါကြောင့်မြတ်စွာဘုရားလက္ခဏာနှစ်မျိုးပဲဟောတယ်လို့ဆိုလိုတယ်နော်နောက်တကသုတ်တန်တကုနောက်ဣဇ္ဇတအနတ္တသုတ်တန်ကြတော့အနတ္တလက္ခဏာတကုတည်းဟောတယ်အဲ့ဒီအနတ္တလက္ခဏာတကုတည်းဟောတာကလည်းဘာဖြစ်လို့လဲဆိုရင်တရားနာနေတဲ့ပုဂ္ဂိုလ်တွေကအနိစ္စလက္ခဏာနဲ့ဒုက္ခလက္ခဏာနှစ်မျိုးရှုထားပြီးဖြစ်နေကြတယ်ဒါလည်းအကြောင်းပြချက်တကုနောက်တစ်ခုကတော့အနိစ္စလက္ခဏာနဲ့အနတ္တလက္ခဏာကိုပိုင်းပိုင်းနိုင်နိုင်ရှုရင်လေထိုပုဂ္ဂိုလ်တို့တန်တမ်းမှာအနိစ္စလက္ခဏာနဲ့ဒုက္ခလက္ခဏာနှစ်မျိုးသင်္ချာလာလိမ့်မယ်ဆိုတော့မြတ်စွာဘုရားသိတယ်။ဒါကြောင့်မြတ်စွာဘုရားသည်လက္ခဏာနှစ်မျိုးဖြင့်အရဟတဖို့ပေါ့လက္ခဏာတစ်မျိုးဖြင့်အရဟတဖို့ပေါ့ဟောတော်မူခြင်းဖြစ်တယ်လို့ဒီလိုအကြောင်းပြထားနော်။ဒီအကြောင်းပြချက်ကိုခြုံကြည့်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်နေသလဲ။လက္ခဏာရေးသုံးဌာန်လုံးမဲ့ဒီသုတ်တန်ဒီမှာရှုရမယ်လို့မဆိုလိုဘူးလား။ဆိုလိုပါဘူး။ဘာဖြစ်လို့လဲ။ဒီယဟန်နေကလက္ခဏာရေးသုံးဌာန်လုံးကိုသူကမြင်မဲ့ပုဂ္ဂိုလ်တွေမြင်ထားပြီးတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းဖြစ်မယ်။မြင်လက်တန့်ပုဂ္ဂိုလ်တွေလည်းဖြစ်ခြင်းဖြစ်မယ်လို့ဒီလိုဆိုလိုပါတယ်နော်။အနိစ္စတင်းကြီးနောမိဂိယဒုက္ခတင်းညာတန်ထာတိအနိစ္စတင်းကြီးနောမိဂိယအနတ္တတင်းညာတန်ထာတိဒုက္ခတင်းကြီးနောမိဂိယအနတ္တတင်းညာတန်ထာတိစသည်ဖြင့်မြတ်စွာဘုရားဟောထားတဲ့သုတ်တန်တွေရှိနော်။လက္ခဏာတစ်ပါးကိုစနစ်တကျထွက်ပေါ်သည့်ကျန်တဲ့လက္ခဏာတွေဟာတစ္ဆတ်တစ္ဆတ်ထင်ရှားလာတတ်ပါတယ်။ဒါကြောင့်မြတ်စွာဘုရားသည်ထိုတရားနာနေတဲ့ယဟန်တော်တို့ရဲ့အလိုဣဇ္ဇာတရားနဲ့လျော်ညီစွာလက္ခဏာနှစ်ပါးသို့မဟုတ်လက္ခဏာတစ်ပါးတည်းဟောကြားတော်မူခြင်းဖြစ်တယ်လို့ဒီလိုမှတ်ပါနော်။ဒီတော့ဒီအထက်ကရာရဲ့ရှင်းလင်းချက်ကိုကြည့်မယ်ဆိုလို့ရှိရင်လက္ခဏာရဲ့ဘယ်နှခုရှိရမလဲ။၃ခုရှိရမှာ။ဒီတော့လက္ခဏာရဲ့၃ပါးလုံးရှိရမယ်ဆိုတာကလက်ရလန်းဖြစ်တယ်။ဘာလက်ရလန်းလဲ။ခொနကရှင်းခဲ့ပြီးပြီ။ခဏိကနိရောဓလို့ခေါ်တဲ့လောကီနိရောဓသစ္စာကိုသိ။အဲ့ဒီလောကီနိရောဓသစ္စာကိုသိတာကသမ္မာဒိဋ္ဌိ။သမ္မာဒိဋ္ဌိဒီလဝဲလန်းလားလက်ရလန်းလား။လက်ရလားလက္ခဏာရဲ့သုံးဌာန်မှာတပါးပဲရှုရမယ်ဆိုတာကဘာလန်းလဲလဝဲလန်းဘာဖြစ်လို့လဝဲလန်းပြောရလဲဆိုရင်တော့ဦးဇင်းတို့သမ္မာဒိဋ္ဌိရဲ့ဆန့်ကျင်ဘက်ကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိရဲ့စကလုံးကိုမြတ်စွာဘုရားဓမ္မငင်္ဂနီပါဠိတော်မှာတော်တော်ကြည်ကြည်ပြန့်ပြန့်ရှင်းထားတယ်ဒီနေရာနဲ့စီလျော်တဲ့စကလုံးလေးတစ်လုံးတော့ကိုဦးဇင်းရွေးပြီးပြောမယ်ဝိပရိတ္တဂါဟသမ္မာဒိဋ္ဌိနဲ့ဆန့်ကျင်နေတဲ့အယုအဆစွန့်လန်းချက်ခုသမျှဒီဘာလဲမိစ္ဆာဒိဋ္ဌိဒိဋ္ဌိတွေအကုန်လုံးပါနော်သမ္မာဒိဋ္ဌိရဲ့ဆန့်ကျင်ဘက်အယူအဆမှန်ရင်အကုန်လုံးဟာဘာဖြစ်လဲမိစ္ဆာဒိဋ္ဌိလို့မှတ်ပြီးတော့သမ္မာဒိဋ္ဌိလို့ခေါ်တဲ့လဝဲလန်းကအဲလက်ရလန်းကလက္ခဏာရဲ့၃ပါးရှုရမယ်လဝဲလန်းကလက္ခဏာ၃ပါးရှုရင်ကိစ္စပြီးရယ်လက်နှစ်ခွရောက်တာနော်
လမ်းတစ်ခွရောက်ပြီဆိုလို့ရှိရင်ဘယ်လမ်းလိုက်ရမလဲတတဝမ္မံမုံစိတ်တဝတခိဏကခဏာဟိတတထိုလမ်းနှခွတို့တွင်ဝမ္မံလဝဲလံကိုမုံစိတ်တဝလွတ်၍တခိဏလက်ရလံကိုခဏာဟိယူပါလဝဲလက်ရလမ်းနှစ်သွဲတွေ့ခင်ရင်တော့ဘယ်လမ်းလိုက်ရမလဲလက်ရလမ်းလိုက်ပါဒီသုတ်တံကသင်ပေးတယ်နော်နောက်ဆုံးကနေဥစဉ်ဖြိုးပြီးပြောလာခဲ့ဒါကဥစဉ်တို့ကျမ်းကအထောက်ထားဘက်ကပြောတယ်တဘာဝဘက်ကပြောမယ်ဆိုလို့ရှိရင်ပြောနိုင်တဲ့အထောက်အထားလေးတစ်ခုရှိပါတယ်ဥစဉ်တို့ဝိသုဒ္ဓိမေအထက်ကရာမှာပဲလာတယ်စာမျက်နှာ265ဒုတိယအတွဲစာမျက်နှာ265မှာပါပါတယ်အနိစ္စတောအနတ္တတောသင်္ခါရေတမ္မတန္တတဒိဋ္ဌိဥက္ကဒနာနာမဟောတိအနိစ္စတောတမ္မတန္တတအနတ္တတောသင်္ခါရေပတ္တန္တတဒိဋ္ဌိဥက္ကဒနာနာမဟောတိအနိစ္စတောပတ္တန္တတမာနဥက္ကဒနာနာမဟောတိဒုက္ခတောပတ္တန္တတနိဂန္ဓိပရိယာဒနာနာမဟောတိအနတ္တလက္ခဏာကိုကောင်းစွာရှုလို့မြင်မယ်ဆိုရင်ဒိဋ္ဌိ꽈မယ်ဒိဋ္ဌိဆွဲ꽈ကြသွားမယ်ပြုတ်သွားမယ်အနိစ္စလက္ခဏာကိုစနစ်တကျရှုလို့မြင်ခဲ့မယ်ဆိုလို့ရှိရင်ဘာဖြစ်မလဲမာနဆွဲ꽈သွားမယ်ပြုတ်သွားမယ်ဒုက္ခလက္ခဏာကိုစနစ်တကျရှုလို့မြင်ခဲ့မယ်ဆိုလို့ရှိရင်ဒိဋ္ဌိဆွဲအံတဏှာဆွဲ꽈သွားမယ်ပြုတ်သွားမယ်ဒါသဘာဝပဲပြီးတော့အနတ္တလက္ခဏာတစ်ခုရှုနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာဘာဆွဲပြုတ်မလဲဒိဋ္ဌိဆွဲတစ်ခုပဲပြုတ်မယ်ခုနကမာနဆွဲတွေတဏှာဆွဲတွေပြုတ်ပါမလားမပြုတ်နိုင်ဘူးသူကလက္ခဏာတစ်ခုပဲရှုနေတာနော်တခါအနိစ္စလက္ခဏာရှုနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာလည်းဘာဆွဲပြုတ်မလဲမာနဆွဲပဲပြုတ်မယ်ငါငါလို့ထောင်သွားနေတဲ့မာနဆွဲပြုတ်ဘယ်ပုံဘယ်နည်းပြုတ်တယ်ဆိုတာတဖြည်းဖြည်းရှင်းလာပါလိမ့်နော်နောက်ဒုက္ခလက္ခဏာကိုရှုတဲ့ပုဂ္ဂိုလ်တဏ္ဍာမှာလည်းတဏှာဆွဲပြုတ်မယ်တကယ်ဆင်းရဲဒုက္ခပေးနေတယ်လို့သာဒီခန္ဓာ၅ပါးကိုသဘောပေါက်ရင်ခန္ဓာ၅ပါးအပေါ်တွေ့တာတဲ့တဏှာအလိုလို꽈သွားတယ်နော်အနိစ္စလက္ခဏာကိုတော့စနစ်တကျမြင်ပါစေငါရှာလို့မတွေ့တော့ငါရှာလို့မတွေ့ရင်ငါလို့ထောင်နေတဲ့မာနကဖြစ်အောင်မလားမဖြစ်တော့ဘူးအနတ္တလက္ခဏာကိုတကယ်စနစ်တကျတွေ့ရင်အနတ္တဆိုတာကအတ္တမရှိဘူးလို့ပြောတယ်နော်အတ္တကမရှိတော့ဘူးဆိုလို့ချင်းအတ္တလို့စွဲနေတဲ့ဒိဋ္ဌိရှိအောင်မလားမရှိတော့ဘူးပြုတ်သွားမယ်လို့ဆိုလို့ဒါသဘာဝဘက်ကဖြစ်တယ်နော်ဒါကြောင့်ဒီတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲဆိုတဲ့ဒီအဆွဲသုံးခုပြုတ်ရင်းအတွက်ဆံရလက္ခဏာတွေကိုစနစ်တကျရှုဖို့မလိုဘူးလားလိုအပ်ပါတယ်ကဲဒါကကြီးစီတော့နော်ဒါဖြင့်လက္ခဏာရင်သုံးတန်ရှုရမယ်ဆိုတာသဘောပေါက်ပြီးရင်နောက်တစ်ခုဥစဉ်တို့ဩလာရိကဒုက္ခမအကျံအနုခန္ဓာ၅ပါးဟိနပဏိတအယုတ်အမြခန္ဓာ၅ပါးဒုရတန္တိကအဝေးအနီးခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုတလုံးရှုရမလားအကုန်ရှုရမလားလို့မေးရင်အကုန်ရှုပါလို့ဒါပြောထားတယ်နော်မှန်ပါဒါတော့ခိကတော့ဘယ်လိုပြောတယ်လဲတလုံးရှုရင်လည်းကိစ္စပြီးတယ်လို့ပြောတဲ့ပုဂ္ဂိုလ်တွေကပြောကြတယ်ဒါတော့လမ်းကဘယ်နှခွဖြစ်နေလဲနှခွရောက်လာနော်ဥဒ္ဓနုဇာပင်ထဲမှာယုတ်တရားနဲ့ပတ်တဲ့ဩလာရိကဆိုတာကယုတ်ရင်းဉာဏ်နဲ့ယုတ်တယ်ဆိုတာကတော့အသိဉာဏ်နဲ့မှထင်လွယ်မြင်လွယ်တဲ့ယုတ်တွေကိုဆိုလို့တယ်အဲ့ဒီယုတ်တွေကဘာလဲလို့ဆိုရင်စက္ကုပတာဒမျက်စိအကြည်သောတာပတာဒနာအကြည်ကာဏပတာဒနှာခေါင်အကြည်ဇိဝပတာဒလျှာအကြည်ကာယပတာဒကိုအကြည်အကြည်ယုတ်၅ခုနော်ရူပါယုံလို့ခေါ်တဲ့အစဉ်ရူပါယုံတတ္တယုံလို့ခေါ်တဲ့အတန်ကာဏယုံလို့ခေါ်တဲ့အနတ်ရတ္တယုံလို့ခေါ်တဲ့အယတာဘုဒ္ဓဘာယုံလို့ခေါ်တဲ့ပထဝီတေဇောဝါယောဓာတ်သုံးပါးပေါင်းလိုက်မယ်ဆိုလို့ချင်း12ခုအဲ့ဒီယုတ်12ခုကလွဲရင်အဲ့ဒီယုတ်12ခုကိုဩလာရိကယုံရင်ဉာဏ်နဲ့ယုတ်တယ်လို့ခေါ်တယ်အသိဉာဏ်နဲ့မှထင်လွယ်မြင်လွယ်လို့ပဲနော်ဉာဏ်နဲ့ယုတ်28ပါးရှိတဲ့အ내ကဉာဏ်နဲ့ယုတ်တွေကိုဒုက္ခမယုတ်လို့ခေါ်တယ်ဒီနေ့ရှင်သာနေငယ်လေးတွေပြန်နေတဲ့တင်းညုံဉာဏ်နဲ့မှအတိအကျပါပါတယ်နော်အဲ့ဒီဩလာရိကဒုက္ခမလို့ခေါ်တဲ့ယုတ်တရားတွေကိုဘယ်လောက်ရှုရမယ်ပြောလဲသဗ္ဗရူပအကုန်ရှုပါလို့ဒီတိတ်တသုတ်တံကသင်နေတယ်နော်ဝေဒနာတင်ညာသင်္ခါရဝิญဉ္ဇပြန်တော့လဲဝေဒနာကဝေဒနာစေတသိက်တင်ညာကတင်ညာစေတသိက်သင်္ခါရကသင်္ခါရခန္ဓာစဉ်ရင်းဝင်စေတသိက်အလုံး50ရှိတယ်ဝิญဉာဏ်နဲ့ခန္ဓာကြတော့အတိစိတ်အလုံးအဲ့ဒီဝิญဉ္ဇဝေဒနာတင်ညာသင်္ခါရဝิญဉ္ဇခေါ်တဲ့နံတရားတွေကြတော့ကတခုရှုရမယ်ပြောလားအကုန်ရှုရမယ်ပြောလားအကုန်ရှုပါဆိုပြီးဒီလိုသင်ထားတယ်နော်ဒီတော့အဲ့ဒီအကုန်ရှုပါဆိုတဲ့ဘက်ကနေပြီးတော့ဒီသုတ်တံကသင်တယ်လို့အကုန်ရှိရင်မဲ့ဖို့နိဗ္ဗာန်ရမလားမရဘူးလားဆိုတဲ့ဒီမေခွန်းပေါ်လာတယ်နော်အမှန်ပါအဲ့ဒီမေခွန်းနဲ့ပတ်တယ်လို့အရင်စပြီးရှင်းကြရအောင်နော်အမှန်ပါ
သဗ္ဗံဘိကဝေအနဗိဇာနာအပရိဇာနာအဝိဟာဇယအပဇာဟံအဖဘောဒုက္ခခယာယဘိကဝေခြေတယံတို့သဗ္ဗံအလုံးစုံသောယုတ်တရားနံတရားကိုအနဗိဇာနာအနဗိဇာနံတို့ညာတပရိညာဖြင့်ထိုးထွင်း၍မသိခဲ့ပြီရှိသောအပရိဇာနာအပရိဇာနံတို့တိရဏပရိညာဖြင့်ပိုင်းခြား၍မသိခဲ့ပြီရှိသောအဝိရာဇယအဝိရာဇယံတို့သောအလုံးစုံသောယုတ်တရားနံတရားတို့အပေါ်၌တွေ့တာမေမော၍နေတဲ့တဏှာတရားကိုဝဟာနာပရိညာဖြင့်ကျင့်ပြရုပ်သိမ်းချုပ်ငိမ့်အောင်မကျင့်နိုင်ခဲ့သည်ရှိသောအပဇာဟံအပဇာဟံတို့သောအလုံးစုံသောယုတ်တရားတို့အပေါ်၌အလုံးစုံသောယုတ်နာတို့အပေါ်၌တွေ့တာမေမော၍နေတဲ့တဏှာတရားကိုဝဟာနာပရိညာဖြင့်မပယ်စွန်းနိုင်ခဲ့သည်ရှိသောဒုက္ခခရာယဒုက္ခကုံခြင်းဟာအဘဘောမထိုက်တံပေရှင်သာယဟန်တို့အလုံးစုံသောယုတ်တရားနံတရားတွေရှိတယ်။ဒီအလုံးစုံသောယုတ်တရားနံတရားတွေအကုန်1ညာတပရိညာဖြင့်ပိုင်းခြားမသိခဲ့ဘူး။2တိရဏပရိညာဖြင့်ထိုးထွင်းမသိခဲ့ဘူး။3ထိုးအလုံးစုံသောယုတ်တရားနံတရားတို့အပေါ်၌တွေ့တန်းနေတဲ့တဏှာတရားကိုဘာနာပရိညာဖြင့်ကျင့်ပြရုပ်သိမ်းချုပ်ငိမ့်အောင်မကျင့်နိုင်ခဲ့ဘူး။ထိုးအလုံးစုံသောယုတ်တရားနံတရားတွေအပေါ်၌တွေ့တန်းနေတဲ့ဒီတဏှာတရားကိုဘာနာပရိညာဖြင့်မပယ်စွန့်နိုင်ခဲ့ဘူးဆိုရင်ဒုက္ခကုံရာဖြစ်တဲ့နိဗ္ဗာန်ကိုဘယ်နည်းနဲ့မှမျက်မှောက်မပြုတ်နိုင်ဘူးဒီစကားရကဘယ်မှာဟောတယ်ဆိုရင်သလာယရဏဝက်ကနာယုတ်ပါဠိတော်ဒုတိယနာယုတ်ပါဠိတော်ဒုတိယအတွဲစာမျက်နှာ249ကို250မှာပထမအပရိဇာဏနသုတ်တံဒုတိယအပရိဇာဏနသုတ်တံဆိုပြီးသုတ်တံနှစ်ခုလာပါတယ်အဲ့ဒီအပရိဇာဏနသုတ်တံဒီမှာဘုရားဟောထားတယ်နော်ရောင်းမြန်လှမ်းပြီးမြတ်စွာဘုရားဘယ်လိုဟောလဲသဗ္ဗံဘိကဝေအဘိဇာဏပရိဇာဏဝိရာဇယံပဇဟံဘာဘောဒုက္ခခရာယဘိကဝေခြေသားယဟံတို့သဗ္ဗံအလုံးစုံသောယုတ်တရားနံတရားကိုအဘိဇာဏအဘိဇာဏံတို့ညာတပရိညာဖြင့်ထိုးထွင်း၍သိခဲ့သည်ရှိသောပရိဇာဏံပရိဇာဏံတို့တိရဏပရိညာဖြင့်ပိုင်းခြား၍သိခဲ့သည်ရှိသောပဇဟံပဇဟံဝိရာဇယံဝိရာဇယံတို့ထိုအလုံးစုံသောယုတ်နံတို့အပေါ်၌တွေ့တာမေမော၍နေတဲ့တဏှာတရားကိုကျင့်ကြရုပ်သိမ်းချုပ်ငိမ့်အောင်ကျင့်နိုင်ခဲ့သည်ဗဟာနာပရိညာဖြင့်ကျင့်ကြရုပ်သိမ်းချုပ်ငိမ့်အောင်ကျင့်နိုင်ခဲ့သည်ရှိသောပဇဟံပဇဟံတို့ထိုအလုံးစုံသောယုတ်တရားနံတရားတို့အပေါ်၌တွေ့တာမေမော၍နေတဲ့တဏှာတရားကိုဗဟာနာပရိညာဖြင့်ပယ်စွန့်နိုင်ခဲ့သည်ရှိသောဒုက္ခခရာယဒုက္ခကုံခြင်းဟာဝါဒုက္ခကုံရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဟာဘာဘောထိုက်တံပေ၏အလုံးစုံသောယုတ်တရားနံတရားတွေရှိတယ်။အဲ့ဒီအလုံးစုံသောယုတ်တရားနံတရားတို့အပေါ်၌အလုံးစုံသောယုတ်တရားနံတရားတွေကိုတိညာတပရိညာဖြင့်ပိုင်းခြားသိခဲ့မယ်ဆိုရင်2တိရဏပရိညာဖြင့်ပိုင်းခြားထိုးထွင်းပြီးသိခဲ့မယ်ဆိုရင်3ထိုအလုံးစုံသောယုတ်တရားနံတရားတွေအပေါ်၌တွေ့တာမေမောနေတဲ့တဏှာတရားကိုကျင့်ပြယုတ်သိမ်းချုပ်ငိမ့်အောင်ကျင့်နိုင်ခဲ့မယ်ဆိုရင်ဘာနဲ့ကျင့်ရမလဲ။ဝဟာနာပရိညာဖြင့်ကျင့်ပြယုတ်သိမ်းချုပ်ငိမ့်အောင်ကျင့်နိုင်ခဲ့မယ်ဆိုရင်ထိုအလုံးစုံသောယုတ်တရားနံတရားတွေအပေါ်နဲ့တွေ့တန်းနေတဲ့တဏှာတရားကိုဗဟာနာပရိညာဖြင့်ပယ်စွန့်နိုင်ခဲ့မယ်ဆိုရင်ဒုက္ခကုံခြင်းဟာထိုက်တန်တယ်ဒုက္ခကုံရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဟာထိုက်တန်တယ်ဒီလိုဘုရားရှင်ကိုယ်တော်တိုင်ဟောထားပါတယ်နော်မှန်ပါဗျာဒီတော့ဒီဟောကြားချက်မှာအလုံးစုံသောယုတ်တရားနံတရားကိုဘုရားရှင်ကိုယ်တော်တိုင်ပဲတရုပ်ထုတ်ပြီးပြထားပါတယ်နော်တရုပ်လောက်ပဲပြောကြရအောင်အဲ့ဒီတရုပ်ထုတ်ထားပြီးဟောထားတဲ့တရားတွေကဘာကြီးပါလဲလို့မေးရင်ယခုဒွါရသောတာဒွါရခန္ဓာဒွါရဇိဝါဒွါရကာယဒွါရမနောဒွါရလို့ခေါ်တဲ့ဒွါရ6ပါးယူပါယုံတတယုံခန္ဓာယုံရတယုံဖုဒ္ဓဘာယုံဓမ္မယုံလို့ခေါ်တဲ့အာယုံ6ပါးယခုဝိညာဉ်သောတာဝိညာဉ်ခန္ဓာဝိညာဉ်ဇိဝါဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်လို့ခေါ်ဆိုအပ်တဲ့ဝိညာဏတ္တ6ပါးသကုတံဖတ်တာသောတာတံဖတ်တာကာဏတံဖတ်တာဇိဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာလို့ခေါ်ဆိုအပ်တဲ့ဖတ်တာ6ပါးသကုတံဖတ်တာပြစ်စရာသကုတံဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာ3မျိုးသောတာတံဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာ3မျိုးကာဏတံဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာ3မျိုးဇိဝတံဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာ3မျိုးကာယတံဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာ3မျိုးမနောတံဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒုက္ခဥပက္ခဝေဒနာ3မျိုးပေါင်းလိုက်တော့ဝေဒနာ18မျိုးနော်မှန်ပါမြတ်စွာဘုရားတရုပ်ထုတ်ပြီးပြထားတယ်နော်မှန်ပါဒွါရ6ပါး
အာယုံ6ပါးဝိညာဉ်6ပါးဖတ်တာ6ပါးဝေဒနာ6မျိုးသုံးဖို့16မျိုးတရုတ်ထုတ်ပြထားတယ်။အဲ့ဒီတရားတွေကိုပရိညာ3ချက်ပိုင်အောင်မသိခဲ့ရင်ဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ပရိနိဗ္ဗာန်မျက်မှောက်မပြုနိုင်ဘူး။ပရိညာ3ချက်ပိုင်အောင်သိခဲ့မယ်ဆိုရင်တော့ဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်ဒုက္ခကုံနိုင်မယ်လို့ဘုရားခေါ်ထားတယ်နော်။ဘုဒ္ဓနာဒွေကထာနာမနတ်တိဘုရားရှင်တို့မြည်ဒီစကားနှစ်ခွဘယ်တော့မှမပြောပါဘူးနော်နာဟိတံဗုဒ္ဓပုဗ္ဗပရဝိရုဒ္ဓံဝတ္တိဒါကတန်ရုတ်တိကဒုတိယရဲ့စာမျက်နှာ183မှာလာတဲ့စကားလေးပဲနော်ဘုရားရှင်တို့မြည်ဒီရှင်းနောက်ဆန့်ကျင်ဘက်စကားမျိုးကိုဘယ်တော့မှပြောရိုးဓမ္မတာမရှိပါဘူးရှင်းနောက်ဆန့်ကျင်နေတဲ့စကားပြောရင်ထိုစကားဒီဘုရားစကားမဟုတ်ဘူးအဘုဒ္ဓဝဆနဘုရားစကားဘယ်တော့မှမဟုတ်ဘူးဒါတန်ရုတ်တိကကဆုံးဖြတ်ထားတယ်နော်ဒီတော့ဒီနေရာမှာမြတ်စွာဘုရားကတရုတ်ထုတ်ပြီးပြထားတဲ့တရားတွေထဲမှာအာယုံ6ပါးလို့ပြောလိုက်ရင်ပဲဒီနေ့ဒီစာပြန်ဖွဲမှာအဓိကအပြင်ရှင်သာမဏေငယ်လေးတွေတင်းညူပြန်နေကြနော်အဲ့ဒီတင်းညူကြံလေးကိုစနစ်တဲ့ကြအာရမဏသင်္ခဟာလောက်ကိုသင်ဘူးမယ်ဆိုရင်အာယုံ6ပါးလို့ပြောလိုက်ရင်ပဲပရမတ္တဓာတ်ကကုန်သွားပြီဆိုတာအဘိဓမ္မာမျက်လုံးကမြင်တယ်ဘယ်လိုမြင်လဲယူပါယုံကယုတ်တရားအစင်းယူပါယုံတတယုံခန္ဓာယုံရတယုံဖုဒ္ဓဘာယုံအာယုံ၅ပါးယုတ်အာယုံနေပဲနော်ဓမ္မယုံကြတော့ဘာကိုဓမ္မယုံခေါ်လဲလို့မေးရင်ဒီနေ့တင်းညိုကျန်လေးကဘာပြောလဲဓမ္မရမဏံပဏပတ္တာဒုက္ခမရူပစေတသရတိကနိဗ္ဗာန်ပညာတိဝေဒေနသတာသင်္ကရှတိဒီလိုရည်တွက်ပြထားနော်ဓမ္မယုံဆိုတာပတ္တာယုံလို့ခေါ်တဲ့အကြီးယုတ်က၅ခုဒုက္ခမယုတ်က16ခုဒီတော့ပဏာတေ5ခုရဲ့တုက္ကမယ16ခုရဲ့ခொနကယူပါယုံတတယုံခန္ဓာရတယုံဖုဒ္ဓဘာယုံပေါင်းလိုက်ရင်ယုံ28ပါးကုံသွားပါတယ်เนาะမှန်ပါကဲနောက်တစ်ခုစိတ်ဓာတ်စိတ်အာလုံးစေတသိက်ကစေတသိက်အာလုံးနိဗ္ဗာန်နိဗ္ဗာန်ပညာတိပညာဆိုပြီးဓမ္မယုံကို6မျိုးဖော်ပြထားပတာဓာတ်1ပတာဓာတ်ယုံ2တုက္ကမယုံ3စိတ်4စေတသိက်5နိဗ္ဗာန်6ပညာဆိုပြီးဖော်ပြထားအဲ့ဒီတရားတွေထဲမှာဥဒ္ဒနာနိဗ္ဗာန်နဲ့ပညာကဝိပဿနာရဲ့အရှုကအာယုံမဟုတ်လို့ဖယ်လိုက်။လောကုတ္တရာစိတ်စေတသိက်တရားလည်းဝိပဿနာရဲ့အရှုကအာယုံမဟုတ်လို့ဖယ်လိုက်။မဟာကုတ်စိတ်တွေစေတသိက်တွေကလည်းလာဘီနောဧဝပနမဟာကတစိတ်ဓာနိသူပါကတာနိဟွန်းဒီဆိုပြီးတော့ဝိသုဒ္ဓိမေမဟာဒီကဒုတိယအတွက်စာမျက်နှာ352မှာဆိုထားပါတယ်နော်။မဟာကုတ်တရားတွေကဇံရနေတဲ့ပုဂ္ဂိုလ်တွေတဏ္ဍမာတာထင်ရှားတဲ့အတွက်ဇံမရတဲ့ပုဂ္ဂိုလ်တွေအတွက်မဟာကုတ်တရားကိုဖယ်လိုက်။ကာမစိတ်စိတ္တိတွေကျန်တယ်၊ရုပ်တရားတွေကျန်တယ်။အဲ့ဒီကာမစိတ်စိတ္တိရုပ်တရားတွေတဲကလည်းကရိယာစိတ်ဟတ္တိတုပ္ပလို့ခေါ်တဲ့ကရိယာစိတ်နဲ့မဟာကရိယာစိတ်ရှင်မျိုးကယဟန္တာပုဂ္ဂိုလ်တဏ္ဍမာတာဖြစ်တဲ့အတွက်ကိုယ်ကလည်းယဟန္တာမဟုတ်သေးတော့သူတို့လည်းဝိပဿနာရဲ့အရှုခံအယုံမဟုတ်ဘူးဖယ်လိုက်နော်။ကျန်တဲ့ကာမစိတ်စိတ္တိတွေရဲ့ရုပ်28ပါးကိုကျန်တယ်အဲ့ဒီယုံ28ပါးနဲ့စိတ်စေတသိက်တွေကိုဘာလို့ခေါ်လဲဒီမှာယုံ28ပါးကယုတ်တရားစိတ်စေတသိက်တွေကနံတရားအဲ့ဒီစိတ်စေတသိက်ယုတ်တရားတွေကိုသဗ္ဗာဆိုပြီးဒီမှာမြတ်စွာဘုရားသုံးတာနော်မှန်ပါအဲ့ဒီအလုံးစုံသောယုတ်တရားနံတရားတွေကိုတိညာတပရိညာနှစ်တိရဏပရိညာသုံးဘာဟနာပရိညာဆိုတဲ့ပရိညာသုံးချက်ပိုင်းခြားထွန်းဖို့မသိရင်ဒုက္ခမကုန်နိုင်ဘူးပရိညာသုံးချက်ပိုင်းခြားပြီးသိခဲ့မယ်ဆိုရင်တော့ဒုက္ခကုန်မယ်လို့ဘုရားဟောထားတယ်ဒီတော့ပရိညာ3ချက်ကဘာလဲဒါလေးဖြတ်ရှင်းဖို့ကြိုးလာတယ်နော်ဝိသုဒ္ဓိမေထေကရာသမထနာညာကမှာလောကီပရိညာတက်တက်ကိုကွက်ပြီးတော့အထက်ခါကရှင်းထားတယ်နာမရူပပရိစ္ဆေဒညာနဲ့ပစ္စယပရိကညာကညာတပရိညာခொနကဥစဉ်ရေပြတ်ပြတာတဲ့ယုတ်တရားနဲ့စိတ်စရတိတ်တရားတွေယုတ်နဲ့နာအဲ့ဒီယုတ်တရားနာစိတ်စရတိတ်ကနာတရားယုတ်28ပါးကယုတ်တရားအဲ့ဒီယုတ်တရားတွေကိုဒါကယုတ်တရားနာတရားယုတ်တရားနာတရားဒီလိုခွဲခြားတဲ့ညာကိုနာမရူပပရိစ္ဆေဒညာလို့ခေါ်ပါတယ်အဲ့ဒီယုတ်တရားနံတရားတွေဒီဘာကြောင့်ဖြစ်ရတယ်လဲဆိုတော့အကြောင်းတရားတွေကိုလှန့်ရှားလိုက်တော့အကြောင်းတရားတွေကိုထွန်းဖောက်သိခဲ့ရင်ထိုအကြောင်းတရားတွေကိုထွန်းဖောက်သိတဲ့ဉာဏ်ကပစ္စယပရိကဉာဏ်ဆိုပြီးဉာဏ်နှမျိုးရှိနာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိကဉာဏ်ကညာတပရိညာတခါတိရဏပရိညာဆိုတာကဘာလဲလို့မေးရင်တော့လောကီပရိညာတက်တက်ကိုကွက်ပြောလို့ရှိရင်တော့သမ္မတနာဉာဏ်နဲ့ဥဒ္ဓယပြဉာဏ်ပဲအဲ့ဒီကုဏကအကြောင်းတရားနဲ့အကျိုးတရားတနည်းအားဖြင့်နာမရူပပရိစ္ဆေဒညာနဲ့ပစ္စယပရိကညာမှာလာရှိနေတဲ့ယုတ်တရားနံတရားနဲ့အကြောင်းတရားအဲ့ဒီယုတ်နံအနဲ့ယုတ်တရားနံတရားတို့ရဲ့အကြောင်းတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်ပြီးတော့ဝိပဿနာရှုရတယ်ဖြစ်ပြမြင်အောင်ရှုရခဏပစ္စုပန်စိုက်သွားပြီဆိုလို့ရှိရင်သမထနာညာနဲ့ဥဒ္ဓယပြညာပြည့်စုံသွားတယ်
အဲ့ဒီသမထနာဉာဏ်နဲ့ဥရိယပြဉာဏ်ကိုပြိရဏပရိညာလို့ခေါ်ပါတယ်။ဝဟာနာပရိညာဆိုတာကတော့ဟိုဘင်္ဂဉာဏ်ကနေစပြီးအထက်ပိုင်းဝိပဿနာဉာဏ်အလုံးကိုဝဟာနာပရိညာလို့ခေါ်တယ်။ဘာဖြစ်လို့လဲ။အထက်ပိုင်းဝိပဿနာဉာဏ်နေရောက်လာပြီဆိုလို့ရှိရင်ဆင်ရဆင်ရကိလေသာလေးတွေကိုတရင်ကအပြင်ပယ်တတ်သွားတယ်။အနိစ္စလို့မြင်ရင်အနိစ္စတင်ညာကိုပယ်မယ်စသည်ဖြင့်ဆင်ရကိလေသာလေးတွေကိုတရင်ကအပြင်ပယ်တတ်သွားတဲ့အတွက်သူတို့ဟာတရင်ကအဖြစ်ကိလေသာကိုပဲတဲ့အတွက်ဗဟာနာပရိညာလို့ခေါ်ပါတယ်အဲ့ဒီဝိပဿနာဉာဏ်ဒီကိုအဲ့ဒီလိုပရိညာ၃ချက်ပိုင်အောင်သိအောင်ရှုရမယ်လို့ဆိုလိုတယ်ဒါကဝိသုတိမဲ့အရာပရိညာပိုင်ခြားနည်းပဲနောက်ပိုင်ခြားနည်းတစ်မျိုးလည်းရှိပါသေးတယ်ဦးဇင်းတို့မူလဘာဏတအထက်ကရာမူလပရိယာယသုတ်တံမှာပဲဖွင့်ထားပါတယ်မူလပရိယာယသုတ်တံအဖွင့်မှာကသူကဘယ်လိုနာမရူပဝဟောဌာနဉာဏ်ကိုသူကညာတပရိညာနာမရူပဝဟောဌာနဝညာတပရိညာသမ္မကလပသမ္မာဒနာတိအနုလောမပရိယောတာနာဒီရဏပရိညာအရိယမဂ်ကိညာဏဝဟာနာပရိညာဆိုပြီးဒီလိုဖွင့်ထားတယ်နာမရူပပရိစေဒဉာဏ်နဲ့ပြည့်စရာပရိကဉာဏ်ကညာတပရိညာကလပသမ္မာဒနာလို့ခေါ်ဆိုအပ်တဲ့သမ္မာဒနာဉာဏ်ကနေစပြီးတော့အနုလောမဉာဏ်တိုင်းအောင်အလုံးဝိပဿနာဉာဏ်တွေကဒီရဏပရိညာတိရဏဆိုတာကဘာလဲလို့မေးရင်တော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်ကိုစူးစမ်းဆင်ခြင်ဆုံးဖြတ်နေတဲ့ဉာဏ်ကိုတိရဏလို့ခေါ်ပါတယ်တိရဏပရိညာလို့ခေါ်တယ်နော်အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးတော့စူးစမ်းဆင်ခြင်နေတာကဘယ်တရားတွေကိုလဲခုနကနာမရူပပရိစေဒဉာဏ်နဲ့ပြည့်စရာပရိကဉာဏ်အယသိသိထားတဲ့ယုတ်တရားနံတရားအကြောင်းတရားအကျိုးတရားတွေပဲအဲ့ဒီယုတ်နံတရားတွေအကြောင်းတရားအကျိုးတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးစူးစမ်းဆင်ခြင်ဆုံးဖြတ်နေတဲ့အနိစ္စလို့ဆုံးဖြတ်တဲ့ဒုက္ခလို့ဆုံးဖြတ်တဲ့အနတ္တလို့ဆုံးဖြတ်တဲ့အဲ့ဒီဉာဏ်လေးကိုတိရဏပရိညာလို့ခေါ်ပါတယ်အဲ့ဒါကဝိပဿနာဉာဏ်အကုန်ပါတယ်ဗဟာနာပရိညာဆိုတာကတော့အရိယမေတ္တရားမှာရှိနေတဲ့ဉာဏ်ကိုဗဟာနာပရိညာလို့ခေါ်တယ်ဘာဖြစ်လို့လဲအဲ့ဒီဉာဏ်ကဆင်ရအရိယမေတ္တရားနဲ့တွဲနေတဲ့ဉာဏ်ကဆင်ရကိလေသာတွေကိုပယ်တယ်သောတပတိမေဉာဏ်ကဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်တယ်စသည်ဖြင့်သူဆင်ရကိလေသာလေးတွေကိုပယ်သွားတဲ့အတွက်ဗဟာနာပရိညာလို့ခေါ်တယ်ဗဟာနာကပယ်တာပဲနော်ဒီတော့ပရိညာပိုင်းခြားပုံကြီးအထက်ကတစ်စုံနဲ့တစ်စုံမတူပါလားလို့ပြောစရာတော့ရှိတယ်နော်တူပါတယ်ဝိသုဒ္ဓိမဂ်ကသူဝန်ခံထားတာကလောကီပရိညာတက်တဲ့ကောသာသူကပိုင်းခြားပြောခြင်းဖြစ်တယ်နော်မူလပဏာတအထက်ကရာကတော့သူကပဓာနာအဖြစ်ပရိညာကိုပိုင်းခြားပြခြင်းဒီနည်းအားဖြင့်ပရိယံမဟုတ်ဘူးတဲ့ရအားဖြင့်ပရိညာကိုပိုင်းခြားပြခြင်းလို့ဖတ်ပါနော်ဝိပဿနာကကိလေသာပယ်တာကတရင်ကပဲပယ်တယ်ခဏခိတတာပယ်တယ်အမြစ်ပြမပယ်နိုင်ဘူးအရိယမေတ္တရားကကိလေသာပယ်တာကအမြစ်ပြပယ်နိုင်တဲ့အတွက်အမြစ်ပြပယ်နိုင်တဲ့ဤအရာသူကပြောနေခြင်းဖြစ်တယ်မုတ်ချဒေသနာမုတ်ချအားဖြင့်ဖွင့်ဆိုခြင်းလို့ပြောနော်ဝိသုဒ္ဓိမဂ်ကပရိယအားဖြင့်ကိလေသာပယ်ပုံကိုပြောနေတယ်လို့မှတ်ပြီးတော့နောက်တစ်မျိုးရှိသေးတယ်အဲ့ဒီနောက်တစ်မျိုးကတော့နောက်ပိုင်းမှာထင်ရှားလာလိမ့်မယ်နော်ကဲနောက်တစ်မျိုးကတော့မဟာနိဒာနသုတ်တံမှာဖွင့်ထားတယ်အဲ့ဒီဥစ္စာကတော့နောက်ပိုင်းမှာထင်ရှားလာပါလိမ့်မယ်နော်ကြည့်ပြည်စီတော့အဲ့ဒီလိုပရိညာ၃ချက်ပိုင်းအောင်မသိနိုင်ဘူးဆိုလို့ရှိရင်မဲ့ဖို့နိဗ္ဗာန်ကိုဘယ်နည်းနဲ့မှမဆိုင်နိုင်ဘူးလို့ဘုရားကဟောတယ်ဒီဟောကြားချက်ကိုအခြေခံပြီးတော့ဝိသုဒ္ဓိမေမဟာဒီဃဆရာတော်ကသူ့ရဲ့ဝိသုဒ္ဓိမေမဟာဒီဃစာဒုတိယအတွက်စာမျက်နှာ358မှာဘယ်လိုဆုံးဖြတ်ထားလဲဒီဆုံးဖြတ်ချက်ကလေးကိုမပြောခင်ဘူးနော်ဝိသုဒ္ဓိကခုနကအလုံးစုံသောယုတ်တရားအလုံးစုံသောနံတရားတွေကိုယောဂီပုဂ္ဂိုလ်ကသိအောင်ပထမဉာဏ်ဖြင့်ပိုင်းခြားယူရတယ်။ယုတ်တရားဏတရားတွေကိုအစ္ဆဒဗိဒ္ဓဂုံစင်အောင်သိသိပြီးတဲ့အခါမှာ31ဘုံအတွင်းရှိနေတဲ့ယုတ်တရားဏတရားတွေကိုယောဂီပုဂ္ဂိုလ်ကသိသိမိပြီဆိုလို့ရှိရင်ဘာလုပ်ရမလဲ။သဗ္ဗေပိဒေဝမဂေဓမ္မေယမကတလည်းခန္ဓာဖာလင်တော်ဝိယ။သဗ္ဗေပိဒေဝမဂေဓမ္မေခက်ကိနာသမုတ်ကံဝိဝရမနောဝိယယမကတလည်းခန္ဓာဖာလယမန္တော်ဝိယ။နာမေသရူပေသာတိဝိဒါဘဝထပိတိဒါကဝိသုဒ္ဓိမေအထက်ကရာကညွှန်ကြားထားတယ်အလုံးစုံသောယုတ်တရားဏတရားတွေကိုယောဂီပုဂ္ဂိုလ်က31ဘုံအတွင်းရှိတဲ့ယုတ်တရားဏတရားတွေကိုဉာဏ်ဖြင့်သိသိမိပြီဆိုလို့ရှိရင်မန္တရဖြားလေးဖြင့်ကလတ်ကလေးတစ်ခုကိုကလတ်ပြီးဖွင့်လိုက်တယ်လို့ထမ်းမြက်ကလေးမိဖို့ပြီးဇာကဏီမှာအမီးလေးရနေကင်ပြီးခက်ချမ်းခွဲချလိုက်တယ်လို့ဒါကယုတ်တရားဒါကနန္တရားယုတ်တရားနန္တရားယုတ်တရားနန္တရားဆိုပြီးယုံနာခွဲပါဆိုပြီးဝိသုဒ္ဓိမေကဖော်ပြထားအဲ့ဒီယုံနာအခွဲခိုင်းတဲ့ဘက်မှာဘယ်ယုတ်တရားနန္တရားတွေကိုယုံနာခွဲရမလဲလို့မေးရင်သဗ္ဗေတိဒေဝမဂေဓမေ
ဘုံသုံးပါအတိတ်မှာရှိနေတဲ့ယုတ်တရားနန္တရားအကုန်လုံးကိုယုံနာခွဲပါဆိုပြီးအထက်ခါကရှင်းတာဖော်ပြထားတယ်နော်အဲ့အထက်ခါကပြောကြတဲ့မှာတဗေဒီဒေဗုမကေလို့ဘာကြောင့်ပြောရတယ်လဲဒါလေးကိုခုနကဝိတ္တုဒီမေမဟာဒီကဆရာတော်ကသူ့ရဲ့ဝိတ္တုဒီမေမဟာဒီကဒုတိယအတွင်းစာမျက်နှာ သဗ္ဗေတိဒေဗုမကေဘုံသုံးပါအတွင်းရှိတဲ့တရားအကုန်လုံးဆိုပြီးတော့သဗ္ဗဒါနဲ့အထက်ကရာဆရာပြောကြားလိုက်ခြင်းသည်။သာမတ္တနုဘဂတဓမ္မတအနိစ္စဒုက္ခအနတ္တလက္ခဏာရေ၃ဉာဏ်ဤမှာဆိုလို့ပြောကြားခြင်းဖြစ်တယ်။ဘာဖြစ်လို့လဲ။တင်ဤအနဝသေတာတော့သမ္မတိတဗ္ဗံ။တင်ဤအနဝသေတာတော့ပရိညာယေကံတတော့ဝိရိစီတဗ္ဗံတရောစာစိတ်တံဝိရာဇယံပမောစီတဗ္ဗံ။ ဒီအလုံးစုံသောဒေဗုမကတရားဒီအနဝသေတာတော့ပရိညာအကျွင့်အကြံမရှိပိုင်းခြားသိရမယ်တရားလည်းဖြစ်တယ်။ဧကံတတ္တဝိရိစီတဗ္ဗံဒီအလုံးစုံသောတရားဒီအပေါ်နဲ့တွေ့တာနေတဲ့ဒီတဏှာတရားကိုကင်းပြယုတ်သိမ်းချုပ်ငြိမ်းအောင်လဲတကယ်ကျင့်ရမယ်ကျင့်စဉ်လည်းဖြစ်တယ်ကျင့်လည်းကျင့်ရမယ်တတောဇာစိတ်တော်ဝိရာဇယံပမောစီတဗ္ဗံဒီအလုံးစုံသောယုတ်တရားနတ်တရားဒီအပေါ်နဲ့တွေ့တာနေတဲ့တဏှာတရားကို
သုံးသက်တဲ့ဘုံမှလွတ်မှကိလေသာကုန်မှနိဗ္ဗာန်ရမယ်ဆိုတာပြိနိဗ္ဗာန်ပြုနိုင်မယ်ဆိုတာတော့အလုံးသိပါတယ်နော်သုံးသက်တဲ့ဘုံအပေါ်အတွင်းကိုဓာတ်ခွဲလိုက်တော့ယုတ်တရားနံတရားပဲနော်သုံးသက်တဲ့ဘုံအတွင်းမှာရှိတဲ့ဒီယုတ်တရားနံတရားဒီအပေါ်နဲ့တွေ့တာနေတဲ့ဒီတဏှာတရားကိုကုန်သွားအောင်ကျင့်ရမယ်ချုပ်သွားအောင်ငြိမ့်သွားအောင်ကျင့်ရမယ်ဒီတဏှာမှလွတ်အောင်ကျင့်ရမယ်ဘာဖြစ်လို့လဲဒေနာဟဘဂဝါဆိုပြီးတော့ခုနကတုတ်တန်ကိုပြန်ခုတ်ထားတယ်ဒေနာဟဘဂဝါသဗ္ဗံဘိကဝေအနာဘိဇာနာအပရိဇာနာအဝိရာဇယံအပဇာဟံအဘဘောဒုက္ခခယယသဗ္ဗံဇာခောဘိကဝေအပိဇာနာပရိဇာနာဝိရာဇယံပဇာဟံဘဘောဒုက္ခခယယတိခொနကအပရိဇာနာတုတ်တံကိုပြန်ကုတ်ထားတယ်နော်အမအလုံးစုံသောယုတ်တရားနံတရားဒီအပေါ်၌တွေ့တာနေတဲ့ဒီတဏှာတရားအလုံးစုံသောယုတ်တရားနံတရားဒီကိုပရိညာ၃ချက်ပိုင်အောင်မသိခင်ဒုက္ခမကုန်ဘူးပရိညာ၃ချက်ပိုင်အောင်သိရင်ဒုက္ခကုန်မယ်လို့ဘုရားရှင်ကိုတော်တိုင်ဟောထားပါတယ်ဆိုပြီးသူကအကုသတာကအတိအကျနဲ့ဆုံးဖြတ်ထားတယ်။ဘာကိုကိုးကားပြီးဆုံးဖြတ်တယ်လဲ။ဘုရားဟောဒေသနာတော်တစ်ခုကိုသူကကိုးကားပြီးဆုံးဖြတ်ထားတယ်နော်။မှန်ပါ။ဒါကြောင့်ဘုရားဟောဒေသနာတော်တစ်ခုကိုကိုးကားပြီးဆုံးဖြတ်ထားတဲ့အဆုံးဖြတ်တစ်ခုကိုဦးဇင်းတို့ကလွယ်လွယ်လေးနဲ့သွားပြီးပယ်လိုက်မယ်ဆိုလို့ရှိရင်ကိုယ့်ဘက်ကအရှုံးမထွက်နိုင်ဘူးလား။မှန်ပါဗျာ။အရှုံးထွက်သွားမယ်နော်။မှန်ပါ။လွယ်လွယ်လေးနဲ့တော့ပယ်ဖို့မစဉ်းစားနဲ့နော်။မှန်ပါ။ကဲပြီးစေဒါဖြင့်အလုံးစုံသောတရားတွေကိုရှုရမယ်ဆိုရင်ဘယ်ပုံစံအနေထားနဲ့ရှုရမလဲ။အဲ့ဒီအပရိဇ္ဇနသုတ်တံမှာလာတဲ့ပုံစံလေးတစ်ခုကိုဦးဇင်းထုတ်ပြမယ်။ဘာကြောင့်ထုတ်ပြရတယ်လဲလို့မေးရင်တော့နောက်ပိုင်းဆက်ဟောမယ်တရားတွေကဒီပုံစံလေးထုတ်ပြီးရှင်းထားမှကြိုတင်ပြီးနားလည်မယ်နော်။မှန်ပါ။ကဲပုံစံလေးတစ်ခုအဲ့ဒီမှာမြတ်စွာဘုရားမြင်ကြိုက်မှာဝိပဿနာရှုပုံလေးမြတ်စွာဘုရားပုံစံလေးတစ်ခုထုတ်ခေါ်ထားတယ်။ဘယ်လိုဟောလဲ။ဇက်ကုံဘေကဝေအနအဇက်ကုံဘေကဝေအပိဇ္ဇနပရိဇ္ဇနဝိရာဇယံပဇာဟံဘဘောဒုက္ခခယယ။ရူပေဘိကဝေအပိဇ္ဇနပရိဇ္ဇနဝိရာဇယံပဇာဟံဘဘောဒုက္ခခယယ။သက္ကုဝိညာဏအပိဇာနာပရိဇာနာဝိရာဇယံပဇာဟံဘဘောဒုက္ခခယယသက္ကုတံဖတံအပိဇာနာပရိဇာနာဝိရာဇယံပဇာဟံဘဘောဒုက္ခခယယယံတိတံသက္ကုတံဖတဖြစ်စရာဥပိစတိဝေရိတံဒုက္ခဝါဒုက္ခဝါအဒုက္ခမဒုက္ခဝါတံပိအပိဇာနာပရိဇာနာဝိရာဇယံပဇာဟံဘဘောဒုက္ခခယယ၅ချက်ဟောတယ်နော်မြင်ခိုက်မှရှိဝပရိညာ၃ချက်ပိုင်အောင်ရှိဝမယ်တရားကိုမြတ်စွာဘုရား၅ချက်ဟောထားတယ်နံပါတ်၁စက္ခုကိုပရိညာ၃ချက်ပိုင်အောင်ရှုရမယ်။နံပါတ်၂ယူပယုံကိုပရိညာ၃ချက်ပိုင်အောင်ရှုရမယ်။နံပါတ်၃စက္ခုဝိညာဉ်ကိုပရိညာ၃ချက်ပိုင်အောင်ရှုရမယ်။နံပါတ်၄စက္ခုတံဘတ္တကိုပရိညာ၃ချက်ပိုင်အောင်ရှုရမယ်။နံပါတ်၅စက္ခုတံဘတ္တကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဆိုတဲ့ဝေဒနာ၃မျိုးကိုပရိညာ၃ချက်ပိုင်အောင်ရှုရမယ်။ဒီလိုဟောတယ်ဘယ်နှချက်မြင်ခိုက်မှာဝိပဿနာရှုဖို့တရားဘယ်နှလုံးဟောသွားလဲ၅လုံးကဲဒီ၅လုံးကိုအခြေခံပြီးရှင်းဖို့ဒီတော်တော်များလာတယ်နော်မှန်ပါရှင်းဖို့ကကဲနံပါတ်၁မှာစက္ခုကိုပရိညာ၃ချက်ပိုင်အောင်ရှုဖို့ယူပယုံကိုပရိညာ၃ချက်ပိုင်အောင်ရှုဖို့ဘုရားဟောလိုက်တော့စက္ခုအကြည်ဓာတ်ကလေးတစ်ခုပဲရှုရမလားယူပယုံလေးတစ်ခုတည်းပဲကွက်ရှုရမလားဒီပြဿနာကတစ်ခုနော်
နံပါတ်2နန္တရားဘိမာဆိုလို့ရှိရင်လည်းမြတ်စွာဘုရားကသက္ကုဝိညာဉ်ရဲ့သက္ကုတံဖတ်တရဲ့သက္ကုတံဖတ်တကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဝေဒနာ3မျိုးရဲ့ဆိုပြီး3ခုရှိတယ်။ဝိညာဉ်ရဲ့ဖတ်တရဲ့ဝေဒနာရဲ့3လုံးဘုရားဟောလိုက်တော့ဒီ3လုံးပဲရှိရတော့မလားလို့ဒီလိုလဲပြဿနာတစ်ခုပေါ်တယ်နော်။မှန်ပါ။အဲ့ဒီပြဿနာနှစ်ခုအပြင်မြတ်စွာဘုရားကဟောထားတဲ့ပုံစံအစဉ်လေးကိုကြည့်လိုက်မြင်ခိုင်းမှာဝိပဿနာရှုဖို့အတွက်မြတ်စွာဘုရားနံပါတ်1ဘာကိုအရှုခိုင်းလဲသက္ခုအကြည်ဓာတ်နံပါတ်2ယူပါယုံသက္ခုအကြည်ဓာတ်နဲ့ယူပါယုံကယုတ်တရားနံပါတ်3ကျတော့ဘာရှုခိုင်းလဲသက္ခုဝိညာဉ်နံပါတ်4ကျတော့သက္ခုသံဖတ္တနံပါတ်5ကျတော့သက္ခုသံဖတ္တကြောင့်ဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဝေဒနာ3မျိုးနော်မှန်ပါသက္ခုဝိညာဉ်ရဲ့သက္ခုသံဖတ္တရဲ့သက္ခုသံဖတ္တကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာ3မျိုးကနံတရားယုတ်တရားကိုအရင်အရှုခိုင်းတယ်လားနံတရားကိုအရင်အရှုခိုင်းတယ်လားယုတ်တရားကိုအရင်အရှုခိုင်းထားတယ်ဟောပုံအစဉ်လေးကတိတ်ပြီးကြတယ်နော်မြင်ခိုင်းမှာဝိပဿနာရှုခြင်းဘုရားဟောတဲ့ပုံစံအတိုင်းရှုရမလားကိုရှုခြင်းတယ်လို့ရှုရမလားဘုရားဟောတဲ့ပုံစံအတိုင်းရှုရင်အကျိုးရှိနော်ဒီတော့ယုတ်ကမ္မထံကိုအရင်ရှုဖို့မြတ်စွာဘုရားနှီးပေးတယ်ယုတ်ကမ္မထံကိုရှုပြီးမှနံကမ္မထံကိုရှုဖို့နှီးပေးထားတယ်နော်ယုတ်ကမ္မထံကိုမရှုသေးဘဲနဲ့မပိုင်သေးဘဲနဲ့နာကမ္မထံပြောင်းရှုတင်တယ်လားမရှုတင်ဘူးလားဒါလည်းပြဿနာတစ်ခုပေါ်လာတယ်နော်အဲ့ဒီပြဿနာ3ချက်ပေါ်နေတယ်အဲ့ဒီ3ချက်ထဲကဥစဉ်နံပါတ်1အနေနဲ့ဝိညာဉ်ဖတ်တာဝေဒနာဆိုတဲ့နံတရား3လုံးပဲရှုတင်သလားဆိုတဲ့ဒီပြဿနာကိုအရင်ရှင်းမယ်နော်နံတရားဘိမ့်မှာဥစဉ်တို့မြတ်စွာဘုရားကဝိညာဉ်ဆိုတဲ့အတိစိတ်ကဖတ်တာရဲ့ဝေဒနာရဲ့သုံးခုကိုအရှုခိုင်းတာဒီဘာကြောင့်လဲလို့မေးရင်တော့နှီးပေးထားတာနော်နံကမ္မဋ္ဌာန်းရှုမဲ့ပုဂ္ဂိုလ်အတွက်နှီးပေးထားတာဘယ်လိုနှီးလဲဆိုလို့ရှိရင်ဒီနှီးကဥစဉ်တို့မူလပဏ္ဏတအထက်ကရမဟာသတိပဓာနတုတ်တံအဖွင့်ဝေဒနာနုပါဒနာခံစာမျက်နှာ280 280တက်မှာလာပါတယ်အလားတူအဆုံးဖြတ်များဒီကနိဂေတကပညာတုတ်တံအထက်ကရာဝေဒနာနုပဒနာခံမှာလဲလာတယ်အဘိဓမ္မာသမ္မောဟဝိနောဒိနိအထက်ကတာမဟာသတိပ္ပာဏဝိပင်အဖွင့်ဝေဒနာနုပဒနာခံမှာလဲအလားတူတထေရတဲ့တထေချက်သကလုံးတလုံးမှမလွဲဘဲနဲ့ဆုံးဖြတ်ထားတဲ့အဆုံးဖြတ်ပါတယ်အထက်ကရာကြီး3ဆောင်တညီတဲ့ဆုံးဖြတ်ထားတဲ့အဆုံးဖြတ်ဖြစ်ပါတယ်နော်မှန်ပါဒီအဆုံးဖြတ်ကဘာပြောလဲဒီဝီတော်ဟိအရူပကမ္မထာနဲ့အပိနိဝေသောဖတ်တဝတိနာဝေဒနာဝေဒနာဝေဒနာစိတ်ဝေဒနာနံကမ္မထံရှုတော်မယ်ဆိုရင်နံကမ္မထံနှလုံးသွင်းတဲ့ဤဟာ3နည်းပဲရှိတယ်ဖတ်တာကနေစသိသိတဲ့ဤတနည်းဝေဒနာကနေစသိသိတဲ့ဤတနည်းအသိစိတ်ဝိညာဉ်ကနေစပြီးသိသိတဲ့ဤတနည်းဘယ်နှနည်းရှိလဲ3နည်းမြတ်စွာဘုရားကလည်းခုနကဝိညာဉ်ဖတ်တာဝေဒနာ3ခုအရှုခိုင်းတာဘာနည်းအတွက်လဲနံကမ္မထံသိသိလို့ရှိရင်ဒီဤ3နည်းရှိတယ်လို့ဘုရားကဒါနည်းပေးတယ်နော်ဘုရားနှီးပေးတဲ့အတိုင်းပဲအထက်ကရာဆရာတော်များကလည်းဘယ်လိုဆုံးဖြတ်တယ်လဲနဂမတန်ကိုသိသိတဲ့အခါမှာဤ3နည်းရှိတယ်လို့ဒီလိုပဲဆုံးဖြတ်တော့ပါဠိတော်ရဲ့အဆိုနဲ့အထက်ကရာရဲ့အဆိုသည်ရေဘူးနဲ့ရေအေးရောတယ်လို့တသားရီဖြစ်သွားတယ်ခင်္ဃာရင်နဲ့ယမုနာရင်ရောရင်တသားရီဖြစ်တယ်လို့တသားရဲပဲဖြစ်သွားတယ်နော်အဆိုကွဲလွဲခြင်းများရှိလားမရှိပါဘူးနော်ကောင်းပြီဖတ်တာဝေဒနာဝိညာဉ်ဒီ3လုံးပဲရှုရတော့မလားဆိုတဲ့ဒီပြဿနာအတွက်ရှင်းဖို့လိုတယ်အဲ့ဒီအတွက်ခொနကမူလပဏ္ဏတအထက်ကရာခொနကဝေဒနာနုပါဒနာကစာမျက်နှာ280မှာအထက်ကရာကရှင်းထားပါတယ်နော်ကဲဝိညာဉ်ကနေစပြောကြရအောင်ယတဝိညာဏပကတံဟောတိသောနကေဝလံဝိညာဏမေဝဥပိစတိဒေနာတတေဒိဋ္ဌိဝါရမဏဖုဒ္ဓမာနဖတ်တော်ပြီးဥပိစတိအနုဘမာနဝေဒနာပိသေဒနာမာနတင်ညာပြီးစေတယမာနစေရနာပိဝိသနနာမာနဝိညာဏပိဩပိစတိတိဖတ်တပိစမေကေယေဝပရိခဏာတိပုဂ္ဂိုလ်တယောက်ရဲ့အတိညာမှာအတိစိတ်ဝိညာဉ်တရားကထင်ရှားပြီဆိုကြစို့အတိစိတ်ဝိညာဉ်ထင်ရှားရင်လေထိုပုဂ္ဂိုလ်ကဘယ်လိုလုပ်ရမလဲဒီဝိညာဉ်ဒီဝိညာဉ်တစ်ခုနဲ့ဖြစ်နေတာမဟုတ်ဘူးဒီဝိညာဉ်နဲ့အတူရှင်တွဲပြီးတော့ဖတ်တာလည်းဖြစ်နေတယ်အာယုံကိုတွေ့ထိတတ်တဲ့ဖတ်တာလည်းဖြစ်နေတယ်ခံစားတတ်တဲ့ဝေဒနာလည်းဖြစ်နေတယ်အာယုံကိုဖတ်တတ်တဲ့တင်ညာလည်းဖြစ်နေတယ်အာယုံဘောကိုစိတ်စရိနေနေရောက်အောင်လှုံ့ဆော်ပေးနေတဲ့စေတနာနဲ့ဖြစ်နေတဲ့ဆိုပြီးဖတ်တာပိစမကတရား၅ခုလုံးကိုပဲသိသိပါနီးပေးလိုက်နော်မှန်ပါကဲဝိညာဉ်ထင်ရှားတဲ့ပုဂ္ဂိုလ်ကဲနောက်တစ်ခုဖတ်တာထင်ရှားရင်ကောယန္တာဖတ်တော့ပကတောဟောတိသောနာကေဝလံဖတ်
နာကေဝလဖတ်တော်ဝါဥပိသတိတေနာတဒိဋ္ဌိဝရမဏအနုဘဝမာနဝေရဏပိဥပိသတိတေနာမာနတညာပိစေရိယမာနစေရဏပိဝိဇန္နာမာနဝိညာဏပိဥပိသတိတိဖတ်တပိစမေကေယေဝပရိက္ခဏာတိဖတ်တာလေးထင်ရှားရင်လည်းဖတ်တာလေးတစ်လုံးနဲ့ရှုမနေနဲ့ဒီဖတ်တာနဲ့အတူရှင်တွေ့ပြီးဖြစ်ပေါ်သွားတဲ့ဖတ်တာဝေဒနာတင်ညာစေရနာဝิญဉ်ခေါ်တဲ့ဖတ်တာပိစမကတရား၅လုံးကိုပဲသိသိပါဖတ်တာထင်ရှားရင်ကိုဖတ်တာတစ်ခုတည်းရှိရရှုရမလားဖတ်တာပိစမကတရားရှုရမလားဆိုရင်ဖတ်တာပိစမကတရားရှုပါတဲ့ညွှန်ကြားထားနော်မှန်ပါကြည့်ပြီနောက်တစ်ခုဝေဒနာထင်ရှားရင်ကိုဘာလုပ်ရမလဲယတဝေဒနာမင်္ဂတဟောတိသောနာကေဝလဝေဒနာဝဥပိသတိတယတတင်တိရဝရမဏဖုဒ္ဓဗန္နဖတ်တော်ပြဥပိသတိသင်္ကရဏမနာတိညာပိစေရိယမနာစေရဏပိဝိဇန္နမနာဝိညာဏပိဥပိသတိတိဖတ်တပိစမကေယေဝပရိက္ခဏာတိအတိစိတ်ခံစားချက်ဝေဒနာတရားထင်ရှားရင်လေဒီဝေဒနာတိဝေဒနာတစ်ခုတည်းဖြစ်နေတာတော့မဟုတ်ဘူးတဲ့ဒီဝေဒနာနဲ့အတူတကွာဖတ်တာလည်းဖြစ်နေတယ်တင်ညာလည်းဖြစ်နေတယ်စေရဏလည်းဖြစ်နေတယ်ဝิญဉ်လည်းဖြစ်နေတယ်လို့ဒီလိုနှလုံးပိုက်ပြီးတော့ဖတ်တဝေဒနာတင်ညာစေရဏဝิญဉ်ခေါ်တဲ့ဖတ်တပိစမကတရား၅မျိုးလုံးကိုပဲသိသိပါဆိုပြီးဒီလိုညွှန်ကြားထားနော်ဒီညွန်ကြားချက်နဲ့ပတ်သက်ပြီးတော့ဒီကစီရောကထပ်ဆင်ပြီးရှင်းထားတယ်ဘယ်လိုရှင်းထားလဲဆိုရင်တော့ဖတ်တာပိစမကတရားထဲမှာဖတ်တာဝေဒနာတင်ညာစေရနာဝิญဉ်ဆိုတဲ့၅လုံးပဲပါတော့ဒီ၅လုံးပဲရှုရတော့မလားတခြားကြံနေတဲ့စေတသိက်တရားတွေကမရှုရတော့ဘူးလားဆိုတဲ့ဒီပြဿနာပေါ်လာတယ်အဲ့ဒီပြဿနာနဲ့ပတ်သက်လို့ဒီကစီရောကဘယ်လိုရှင်းထားလဲဒီနေရာမှာဖတ်တာပိစမကခန္ဓာဟိတတတပ္ပစိတုပါဒသာရဏဘာဝတော့အာဟာရဒီဖတ်တာပိစမကသဒ္ဓါကိုသို့မဟုတ်ဖတ်တာပိစမကလို့အထက်ခရကပြောလိုက်ခြင်းဟာဒီဖတ်တာပိစမကတရားတွေကတပ္ပစိတုပါဒသာရဏအလုံးစုံသောစိတ်စေတသိက်တွေနဲ့ဆက်ဆံနေတဲ့အတွက်ကြောင့်ပြောလိုက်ခြင်းဖြစ်တယ်ဖတ်တာပိစမကတရားဆိုတာကဖတ်တာဝေဒနာတင်ညာစေနာဝิญဉ်ပဲအဲ့ဒီဖတ်တာပိစမကတရား၅လုံးသည်အလုံးစုံသောစိတ်စေတသိက်တွေနဲ့ဆက်ဆံနေတဲ့အတွက်ကြောင့်အထက်ကရာကဖတ်တာပိစမကတရား၅လုံးတက်တက်ကိုကွက်ပြောလိုက်ခြင်းဖြစ်ပါတယ်။ဒါပေမဲ့လို့သူကဘာလို့ရမလဲ။တထဇဖတ်တာစေတနေကေနိနသဗ္ဗသင်္ခါရသဗ္ဗသင်္ခါရခန္ဓာဓမ္မသင်္ခဟောဝိတိတဘောသဗ္ဗသင်္ခါရသဗ္ဗသင်္ခါရခန္ဓာဓမ္မသင်္ခဟောစေရဏဗနာအနတ္တတေတံဖတ်တာနဲ့စေရဏကိုယူလိုက်လို့ရှိရင်အလုံးစုံသောသင်္ခါရခန္ဓာစည်းရင်းဝင်စေတသိက်တွေအကုန်ပါသွားတယ်လို့မှတ်ပါဘာဖြစ်လို့လဲသင်္ခါရခန္ဓာစည်းရင်းဝင်စေတသိက်တွေထဲမှာဖတ်တာနဲ့စေရနာကပြတ်ထန်းနေတယ်ဗဒါနပြတ်ထန်းနေတဲ့အတွက်ကြောင့်သင်္ခါရခန္ဓာစည်းရင်းဝင်စေတသိက်အကုန်လုံးပါတယ်လို့သာမှတ်အထောက်ထားရှိသလားရှိတယ်သူကအထောက်ထားပြဘယ်လိုအထောက်ထားပြလဲတထယိပါဏတုတ်တန္တာဘာဇနိယေသင်္ခါရခန္ဓာဝိပင်ကေသက္ကုတံဖတ်တာဇာဝေရဏတိအာရိနာနိယေနစေတနာဝဝိပတ္တာဣန္ဒြေပါဏခန္ဓာတရုပေနဂဟိတာသင်္ကာရခန္ဓာဝိပင်ဆိုပြီးအဘိဓမ္မာဝိပင်ပါဠိတော်ရှိပါတယ်အဲ့ဒီအဘိဓမ္မာဝိပင်မှာသုတ်တန္တဘာသနိယလို့ခေါ်တဲ့သုတ်တန်ဤအဖြစ်ဝေဖန်ပိန့်ချပြီးတော့တရားတွေကိုခွဲခြားဝေဖန်ပြီးဟောတဲ့အခါမှာသင်္ကာရခန္ဓာဝိပင်လည်းရောက်လာကုန်မြတ်စွာဘုရားသည်စေရနာတလုံးနဲ့ကိုသာထုတ်ပြီးဝေဖန်သွားတော်မူတယ်။တခြားတခြားရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာဝิญညာနယ်ခန္ဓာဆိုတဲ့ကြံခန္ဓာတွေကိုတော့တယုတ်ထုတ်ပြီးအတိအကျခေါ်တယ်။သင်္ခါရခန္ဓာကိုရောက်လာပြီဆိုရင်မြတ်စွာဘုရားဒီစေရနာတလုံးနဲ့ကိုဟောတဲ့ဓမ္မတာရှိပါတယ်။အဲ့ဒီထုံးကိုနှလုံးမူပြီးတော့အထက်ကရာဆရာတော်ကလည်းဒီမှာဖတ်တာပိစမကတရားတွေကိုသိသိပါလို့ပြောကြခြင်းဖြစ်တယ်။ဖတ်တာပိစမကတရားသိသိရမယ်လို့ပြောရင်ဖတ်တာနဲ့စေရနာကိုသိသိပါလို့ပြောလိုက်ရင်သင်္ခါရခန္ဓာစည်းရင်းဝင်စေတသိက်တွေအကုန်လုံးပါတယ်လို့မှတ်ပါဒီတော့ရှင်ဘက်စေတသိက်တွေအကုန်လုံးသိသိရမယ်လို့ဆိုလိုပါတယ်နော်ဒါဖြင့်ဝิญဉ်တစ်ခုတည်းဖတ်တာတစ်ခုတည်းဝေဒနာတစ်ခုတည်းရှုရမလားရှင်ဘက်စေတသိက်အကုန်လုံးရှုရမလားအကုန်လုံးရှုရနော်ကဲပြီးစီအကုံလုံးရှုရမယ်ဆိုလို့ရှိရင်အဲ့ဒီအကုံလုံးကဘယ်ပုံသဏ္ဍာန်အနေထားအဖြစ်ဖြစ်ကြသလဲဒါလေးပြောဖို့လိုလားပုံသဏ္ဍာန်အနေထားအဖြစ်ဖြစ်တော့အဲ့ဒီအကုံလုံးထဲမှာခုဝိညာဉ်ရဲ့စက္ကုဝိညာဉ်ရဲ့
ဖတ်တာရဲ့ဝေဒနာရဲ့သုံးမျိုးမြတ်စွာဘုရားအရှုခိုင်းထားတယ်နော်သုတ်တံမူရင်ခုနကအပရိစ္ဆရဏသုတ်တံနိဒန်းခံထားတဲ့အထက်မှာသက္ကုဝိညာဉ်ဒီဝေဒနာအနေနဲ့ပြောရင်ဘာဝေဒနာလဲလို့မေးရင်ဒီနေ့ရှင်သာမဏေငယ်လေးတွေပြန်နေတဲ့ပြဉ္စုံကျမ်းလေးကပြောနေတယ်ဥပ္ပခါတကတံသက္ကုဝိညာဏံဆိုပြီးပြောတယ်နော်ပြီးတော့သက္ကုဝိညာဉ်မှာရှင်တွဲနေတဲ့ဝေဒနာဒီဘာဝေဒနာလဲလို့မေးရင်ဥပ္ပခါဝေဒနာပြဉ္စုံကျမ်းကသူပြောခြင်းတယ်လို့ပြောသလားဆိုတော့မဟုတ်ပါဘူးသူကဘုရားဟောဖြစ်တဲ့ဓမ္မသင်္ကနီပါဠိတော်ကြီးကိုကြည့်ပြီးရေးထားတာပါနော်ဘုရားဟောထားတဲ့အတိုင်းရေးထားတဲ့ကျမ်းဒီတော့ဥပ္ပခာဝေဒနာသက္ကဝိညာဉ်နဲ့တွဲနေတဲ့ဝေဒနာကဥပ္ပခာဝေဒနာဆိုရင်ခုမြတ်စွာဘုရားကအရှုခိုင်းတာကဘယ်ဝေဒနာကိုအရှုခိုင်းလဲ။ယတံသက္ကုတံဖတ်တာပြစ္ဆယဥပ္ပေစတိဝေဒီတံဒုက္ခဝဒုက္ခဝအဒုက္ခမဒုက္ခဝတံပိအဘိဇာဏပရိဇာဏဝိရာဇယံပဇာဟံဘာဘောဒုက္ခခရယာ။သက္ကုတံဖတ်တာကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာတွေကိုပရိညာသုံးချက်ပိုင်အောင်ရှုနိုင်ရင်ဒုက္ခကုန်မယ်ဆက်ပြီးဟောထားတယ်။ဒီတော့သက္ကုဝိညာဉ်နဲ့တည်းဝေဒနာကဥပ္ပခဝေဒနာမြတ်စွာဘုရားအရှုခိုင်းတာကသက္ကုတ္တဖတ်တာကြောင့်ဖြစ်ပေါ်လာတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဆိုတော့ဝေဒနာဘယ်နှမျိုးအရှုခိုင်းလဲ3မျိုးဒီတော့သက္ကုဝိညာဉ်နဲ့တွဲနေတဲ့ဝေဒနာကဥပ္ပခ1မျိုးသာရှိပါလျက်မြတ်စွာဘုရားကနောက်ထပ်ဝေဒနာ3မျိုးအရှုခိုင်းတယ်ဆိုလို့ရှိရင်တော့ထိုဝေဒနာများသည့်သက္ကုဝိညာဉ်နဲ့အတူတွဲဖြစ်တဲ့ဝေဒနာဟုတ်ပါတော့မလားမဟုတ်တော့ဘူးဆိုတာထင်ရှားတယ်နော်မဟုတ်လို့ရှိရင်ဘာလုပ်ရမလဲသက္ကုဝိညာဉ်နဲ့အတူတွဲပြီးမဖြစ်ဘူးဆိုရင်သက္ကုဝိညာဉ်ရဲ့နောက်ပိုင်းမှာဖြစ်ပေါ်လာတဲ့ဝေဒနာဒီလို့ဥစဉ်တို့ကနားလည်ရတယ်။ဒါကြောင့်ဥစဉ်တို့ဇာပိနေမှာဝေဒနာကိုဖျားနှစ်မျိုးဟောရုံဓမ္မတာရှိတယ်။သက္ကုတံပတ္တဇာဝေဒနာလို့ဟောလိုက်ရင်သက္ကုဝိညာဉ်နဲ့တွဲနေတဲ့ဝေဒနာလို့နားလည်ရတယ်။သက္ကုတံပတ္တပိစယဝေဒနာလို့ဟောလိုက်ရင်သက္ကုဝိညာဉ်ရဲ့နောက်ပိုင်းမှာဆက်လက်ဖြစ်ပေါ်လာတဲ့စိတ်အစဉ်တွေမှာရှိနေတဲ့ဝေဒနာတွေကိုဆလိုတယ်လို့ဒီလိုနားလည်ရပါတယ်နော်။ဘာဖြစ်လို့လဲ။ခုဒီသုတ်တံမှာမြတ်စွာဘုရားသက္ကုတံဖတ်တာဇာဝေဒနာလို့ဟောလာသက္ကုတံဖတ်တာပြစ္ဆယဝေဒနာလို့ဟောလာလို့မေးရင်သက္ကုတံဖတ်တာပြစ္ဆယဝေဒနာဆိုပြီးဒီလိုဟောထားတယ်နော်။အဲ့ဒီဝေဒနာကဒုက္ခဒုက္ခဥပ္ပခဆို3မျိုးဟောလိုက်တော့သက္ကုဝိညာဉ်နဲ့တွဲပြီးဖြစ်တဲ့ဝေဒနာကဥပ္ပခ1မျိုးသာဖြစ်နိုင်တဲ့အတွက်သက္ကုဝိညာဉ်နဲ့တွဲတဲ့ဝေဒနာတွေတော့မဟုတ်တော့ဘူး။နောက်ပိုင်းဝေဒနာတွေလို့မသိနိုင်ဘူးလား။သိနိုင်ပါတယ်နော်။ပါဠိတော်အရာသိနိုင်ပုံပြောတာပါ။သို့တော့အထက်ကရဏိအရာနဲ့ဒီနန္တရားတွေကိုသိသိတဲ့အချိန်ခါမှာဝိသုဒ္ဓိမေအထက်ကရဒိဋ္ဌိဝိသုဒ္ဓိဂမ်းမှလည်းဖော်ပြထားတယ်။တမောဟဝိရောနိနိအထက်ကရစာမျက်နှာ240မှလည်းဖော်ပြထားတယ်။နန္တရားတွေကိုသိသိရင်အာယရဏဒွါရအလိုက်သိသိရမယ်ဆိုပြီးနိစိကံပေးထားတယ်။ဥစဉ်တို့ဒွါရက2မျိုးရှိတယ်။ကာယဒွါရဝစီဒွါရမနောဒွါရဆိုတဲ့ဒီဒွါရက2မျိုး။အဲ့ဒါကိုကမ္မဒွါရလို့ခေါ်ပါတယ်။သက္ကုဒွါရသောတဒွါရခန္ဓာဒွါရဇိဝဒွါရကာယဒွါရမနောဒွါရဆိုတဲ့ဒွါရလည်းရှိတယ်။အဲ့ဒီဒွါရ6မျိုးကိုတော့အာယရဏဒွါရလို့ခေါ်တယ်။ယုံငံကိုသိသိတဲ့နေရာမှာယောဂီပုဂ္ဂိုလ်တိကာမဒွါရအနေနဲ့မသိသိရဘူး။ဘာဒွါရအနေနဲ့သိသိရမလဲ။အာယရဏဒွါရအလိုက်သိသိရမယ်ဆိုပြီးသမောဝိနောဒိနိအထက်ကရာစာမျက်နှာ241မှာညွှန်ကြားထားတယ်။ဒီညွှန်ကြားချက်ကတော့နောက်ပိုင်းအချိန်ရရင်ဦးစဉ်ဆက်ပြီးပြောပါမယ်နော်။ဒီတော့အာရဏဒွါရအလိုက်ဆိုတော့သက္ကုဒွါရမှာဆိုရင်သက္ကုဒွါရအလိုက်နန္တရားတွေကိုသိသိရမယ်လို့ဆိုလိုတယ်ဒီတော့သက္ကုဒွါရဝိသိစိတ်အစဉ်ကဘယ်ပုံတန်တန်အနေထားအဖြစ်ဖြစ်တယ်လဲဒီနေ့ရှင်သာမဏေငယ်လေးတွေဝိသိပိုင်းရောက်ရင်ဒီဆရာသမားရှင်မှသင်ရပါတယ်ဘယ်လိုသင်ရလဲပင်စဒွါရဝန်ဆန်းသက္ကုဝိညာဉ်တံပတိဆိုင်တန္တိရဏဝုထောဇော9ကြိမ်တရားရုံ2ကြိမ်ဟောဝိသိစိတ်လေးတွေသင်နေရစိတ်ဓာတ်ဉာဏ်မှာသဘောတရားအရာစိတ်အစဉ်တို့မြည်တည်ဖြစ်ရင်ဒီဝိသိစိတ်အစဉ်တိုင်းမှာဖြစ်တယ်ကမောကမဖြစ်ရောဓမ္မတာမရှိဘူးဒီသက္ကုဒေါရဝိသိစိတ်အစဉ်ကြပြီးရင်ဘာဖြစ်တယ်လဲဘဝင်ကြခြင်းကြဘဝင်ကြပြီးလို့ရှင်ဘာဖြစ်တယ်လဲမနောဒေါရဝဇန်ဇော9ကြိမ်တရားရုံ2ကြိမ်ဆိုပြီးဒရဏုဟုတကလို့ခေါ်တဲ့နောက်လိုက်မနောဒေါရဝိသိတွေဆက်ပြီးဇက်တဲ့ဖြစ်တယ်ရှိစေတော့အဲ့ဒီဥစ္စာတွေကိုသက္ကုဒေါရလိုင်းလို့တတ်မှတ်ထားတယ်အဲ့ဒီသက္ကုဒေါရလို့ခေါ်ဆိုအပ်တဲ့ဒေါရအလိုက်ယုတ်တရားနံတရားတွေကိုသိသိရမယ်လို့ဒီလိုတတ်မှတ်ချက်ရှိပါတယ်နော်ဒီသမ္မာချက်လေးကိုသဘောပေါက်ဦးဇင်းနည်းနည်းထပ်ပြောမယ်ဦးဇင်းတို့သက္ကုဝိညာဉ်မှာဆိုလို့ရှိရင်ရှင်တွဲဖြစ်ပေါ်သွားတဲ့ဝေဒနာကဥပ္ပခာဝေဒနာတံပရိစိတ်မှာဆိုလို့ရှိရင်ဥပ္ပခာဝေဒနာတန္တိရဏမှာဆိုလို့ရှိရင်သောမနတဝေဒနာဥပ္ပခာဝေဒနာ2မျိုးဟုတ်တော့မှာဆိုလို့ရှိရင်မနောဒရဝဇန်ဖြစ်တဲ့အတွက်သူလည်းဥပ္ပခာဝေဒနာဒီတော့အဲ့ဒီပြစ္ဆဒရဝသက္ကုဝိညာဉ်တံပရိစိတ်တန္တိရဏဟုတ်တော့ဒီအထိဒုက္ခဝေဒနာပါဗလား
မပါသေးဘူးဘုရားကလည်းဒုက္ခဝေဒနာကိုအရှုမခိုင်းဘူးလားအရှုခိုင်းနေတယ်ဒါပြင်ဒီဒုက္ခဝေဒနာဘယ်ကြမှာပါမလဲလို့မေးဇော9ခြင်းကြမှာပါတယ်နော်ဇော9ခြင်းကြရင်တော့ဒုက္ခဝေဒနာလည်းရှိတယ်ဒုက္ခဝေဒနာလည်းရှိတယ်ဥပ္ပခဝေဒနာလည်းရှိတခါယုံကြရင်သောမနတာနဲ့ဥပ္ပခ2မျိုးရှိဒီတော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာ3ခုလုံးစုံသားရဲ့အတက်ဝိသိစိတ်အစဉ်အတိုင်းအာရဏဓွာရအလတ်ယုံနာကိုသိသိရမယ်ရှုရမယ်ဆိုတာဒီဘုရားဟောဒေသနာအရာလည်းသင်ရှားနေပါတယ်နော်ဘာဖြစ်လို့လဲဝေဒနာ3မျိုးလုံးကိုအရှုခိုင်းတော့ဝေဒနာ3မျိုးလုံးนี่ဘယ်ကြမှာစုံမလဲဇောစိတ်ကြမှာစုံမယ်နော်အဲ့ဒီလိုဇောစိတ်ကြမှာစုံတော့ဝေဒနာထင်ရှားရင်လည်းဝေဒနာတစ်လုံးနဲ့မရှိပါဘူးရှင်မဲ့စိတ်စရိတ်တွေအကုန်လုံးရှိပါမယ်ဖတ်တာထင်ရှားရင်လည်းဖတ်တာတစ်လုံးနဲ့မရှိပါဘူးရှင်မဲ့စိတ်စရိတ်တွေအကုန်လုံးရှိပါမယ်ဝิญဉ်ထင်ရှားရင်လည်းဝิญဉ်တစ်လုံးနဲ့မရှိပါဘူးရှင်မဲ့စိတ်စရိတ်တွေအကုန်လုံးရှိပါမယ်လို့ဒီလိုဟောထားတယ်ဒီတော့ဒီနေရာမှာကွက်ပြီးမေးခြင်းစရာရှိတယ်ခန္ဓာကမြတ်စွာဘုရားဒီစက္ကုတ္တပ္ပတ္တပြည့်စရာဝေဒနာကိုသာအရှုခိုင်းပါတယ်စက္ကုတ္တပ္ပတ္တသာဝေဒနာကြတော့ရှုခွက်ထဲမှာမပါဘူးလားလို့ဒီလိုမေးခြင်းနဲ့မေးကြတယ်နော်အဲ့ဒါတိကဆရာတော်မြတ်ကတော့ရှင်းထားတယ်ဘဂေဝပြောပါရတော့မလို့တော့ပါဘူးတဲ့နောက်ပိုင်းဝေဒနာတွေကိုရှုရမယ်ဆိုလို့ချင်းစက္ကုဝิญဉ်နဲ့တွဲနေတဲ့ဝေဒနာကတော့ထက်တောင်ပြောဖို့မလို့တော့ဘူးနော်ခန္ဓာကအထက်ကရာကလည်းရှင်းထားပြီးသားဝิญဉ်တင်ရှားရင်ဝิญဉ်တစ်လုံးနဲ့မရှုနဲ့ရှင်းပဲစိတ်စရိတ်အကုန်လုံးရှုရမယ်ရှင်းထားဒီတော့အဲ့ဒီစိတ်စရိတ်ကလေးတွေရှုပုံလေးနည်းနည်းလေးထပ်ပြီးပြောမယ်နော်ဦးဇင်းတို့ပင်စဒေါရဝဇ္ဇလို့ခေါ်တဲ့ခေါင်းဆုံးဒီရှုကျင်တယ်ဆိုလို့ရှိရင်ဦးဇင်းတို့ဘာလို့ရမလဲဆိုတော့ခုနကမြတ်စွာဘုရားကရှေးပိုင်းမှာသက္ခုအကြည်ဓာတ်နဲ့ယူပါယုံကိုအရင်အရှုခိုင်းထားပါတယ်သက္ခုအကြည်ဓာတ်ကဝဋ္ထုလို့ခေါ်တယ်မိယာဝဋ္ထုရောက်နန္တရားရဲ့မိယာဝဋ္ထုရောက်အကြည်နောက်ယူပါယုံကအာယုံသက္ခုအကြည်ဓာတ်ဆိုတဲ့ယုတ်တရားယူပါယုံဆိုတဲ့ယုတ်တရားအဲ့ဒီယုတ်တရားနှစ်ခုကိုအရင်သိသိရတယ်သက္ခုဝิญဉ်ဥဆောင်နေတဲ့နန္တရားလေးတွေကိုစနစ်တကျရှုကျင်နေမြင်ကျင်နေဆိုလို့ရှိရင်ဒီစက္ခုအကြည်ဓာတ်ကိုနံပါတ်1ရှုထားရမယ်။နံပါတ်2အာယုံကိုရှုထားရမယ်။ဒီနည်းကဘယ်ကရတယ်လို့မေးရင်တော့ဦးဇင်းတို့အနုဘရတုတ်တန်ဆိုတဲ့တုတ်တန်တစ်ခုရှိပါတယ်။ဥပရိပါဏာတပါဠိတော်မှာလာတယ်။ရှင်သာရိပုတ္တရာဂုရုမြတ်ကြီးဉာဏ်ကြီးတဲ့အကြောင်းဘုရားရှင်ကိုတော်တိုင်ဟောထားတယ်။ပထမတန်စတဲ့ဇန်တရားတွေမှာရှိနေတဲ့စိတ်စရိတ်ကလေးတွေကိုရှင်သာရိပုတ္တရာဂုရုမြတ်ကြီးတလုံးစီရှုလို့ရတဲ့အကြောင်းဘုရားဟောထားတယ်။ဘာကြောင့်ရတယ်လဲဆိုတာကိုအထက်ကရာကရှင်းထားတယ်ဝဋ္ထာရမဏာနံပရိဂိတတာယဝဋ္ထုနဲ့အာယုန်တွေကိုပူးတွဲပြီးသိသိထားတဲ့အတွက်ကြောင့်ဒီလိုရှုရခြင်းဖြစ်တယ်ဆိုပြီးရှင်းထားပါတယ်နော်မှန်ပါအဲ့ဒီရှင်းလင်းချက်အရာဦးဇင်းတို့ကဇက္ခုအကြည်တဲ့ခုနကဇက္ခုဝิญဉ်ဥဆောင်နေတဲ့နံတရားလေးတွေကိုစနစ်တကျသိအောင်ရှုခြင်းနဲ့ဆိုရင်ဘာလုပ်ရမလဲဒီနံတရားတွေရဲ့မှီယာဝဋ္ထုယုံနဲ့ဒီနံတရားတွေရဲ့အာယုန်ယူရာဖြစ်တဲ့အာယုန်ကိုပထမကြိုတင်ပြီးသိသိထားရဒီတော့စက္ကဝိညာဉ်ဥဆောင်တဲ့နံတရားတွေအတွက်ဝဋ္ထုနဲ့အာယုံကိုပူးတွဲသိသိရတယ်လို့ကျန်တဲ့နံတရားတွေအတွက်လည်းထုံနည်းလည်းကောင်းဝဋ္ထုနဲ့အာယုံကိုပူးတွဲသိသိရသိသိလိုက်တဲ့အချိန်ကမှဒီဝိသိစိတ်အစဉ်ထဲမှာကြည့်လိုက်ရင်ပိစဒါရဝဇ္ဇံကလည်းဘယ်မှာမှီဖြစ်လဲဟရယဝဋ္ထုကိုပဲမှီဖြစ်တယ်စက္ကဝိညာဉ်ကတော့ခုနကစက္ကအကြည်ဓာတ်ဝဋ္ထုကိုမှီဖြစ်တယ်တံပရိစိတ်တန်ဒီရဏဝဋ္ထောဇောခုနှစ်ခြင်းဒရာယုံနှစ်ခြင်းဆိုတဲ့ဒီဝိသိစိတ်အစဉ်တွေကြတော့ဘာကိုမှီဖြစ်လဲဟရယဝဋ္ထုကိုပဲမှီဖြစ်တယ်ဒီတော့နောက်လိုက်ဝိသီလို့ခေါ်တဲ့ဒရဏုတ်ကမနောဒရဝိသီမှာလာတဲ့မနောဒရဝဇန်ဇော9ခြင်းဒရာယုံ2ခြင်းဆိုတဲ့ဒီနောက်လိုက်ဝိသီစိတ်အစဉ်လေးလည်းဘယ်မှာမှီးဖြစ်လဲခရိယဝတ္ထုကိုပဲမှီးဖြစ်တယ်။ဒီတော့အာရဏဒွါရအလိုက်စိတ်စိတ္တတွေကိုစနစ်တကျသိသိခြင်းနဲ့ဆိုလို့ရှိရင်ဒီနန္တရားတွေကိုသိသိနိုင်ရဲ့အတွက်ဝတ္ထုနဲ့အာယုံကိုကြိုတင်သိသိရမယ်ဆိုလို့ရှိရင်ဒါဖြင့်ဘာလုပ်ရမလဲ။စက္ကုအကြည်ဓာတ်နဲ့မနောအကြည်ဓာတ်နှစ်ခုသုံးဖို့မနောအကြည်ဓာတ်ရဲ့မှီးရခရိယဝတ္ထုရုပ်တွေကိုကြိုတင်ပြီးသိသိထားနိုင်ရမယ်ယောဂီပုဂ္ဂိုလ်ကဝဋ္ထုနှစ်ခုကိုပြန်တူသိသိထားရမယ်ဒီဝဋ္ထုနှစ်ခုကိုပြန်တူသိသိပြီးတဲ့အချိန်ကကြတော့မှနံပါတ်1အနေနဲ့ယူပါယုံကိုနှက်အာယုံယူရဒီတော့ဘာဖြစ်လို့ဒီဝဋ္ထုနှစ်ခုကိုကြိုတင်ပြီးသိသိနေရလဲလို့မေးရင်တော့ဦးဇင်းတို့ယူပါယုံတတ္တယုံခန္ဓာယုံရတ္တယုံဖွတ်တာပါယုံဆိုလဲဒီအာယုံ၅ပါးနဲ့ပတ်သက်လို့အထက်တန်းလေးကြီးအထက်ကရာစာမျက်နှာ90မှာဖော်ပြထားပါတယ်ဧကေကအာရမဏဒွေတုဒွေတုဓဝရေတုအာပါဌမဂ္ဂိစတိဒီပိစာယုံလို့ခေါ်တဲ့အယုံဒီတဲ့ကအယုံတစ်ခုတစ်ခုဒီဓဝရနှစ်ခုမှာပြန်တူလာပြီးထင်တယ်။ဘာဥပမာလေးနဲ့ပြထားလဲဆိုရင်တော့ဦးဇင်းတို့နေသားနေတဲ့အချိန်အခါဆိုကြစို့တစ်ပင်လေးအရိပ်လက်ရှိနေတဲ့တစ်ပင်အရိပ်ကမြေကြီးမှာထင်နေပြီဆိုကြစို့တက်ကိုင်းလေးတစ်ခုကိုငှက်ကလေးတစ်ကောင်ကလာနာပြီဆိုကြစို့ငှက်ကလေးကတက်ကိုင်းနားလိုက်တာနဲ့တက်ကိုင်းလေးလှုပ်သွားတယ်နော်အဲ့ဒီတက်ကိုင်းရဲ့အရိပ်ကလေးမြေကြီးမှာလှုပ်ထားတဲ့ငှက်နားတာနဲ့ပြန်တူကြတယ်လို့ပဲစက္ခုအကြည်ဓာတ်နဲ့မနောအကြည်ဓာတ်နှစ်ခုသို့မဟုတ်မနောအကြည်ဓာတ်ရဲ့မြေခရယဝတ္ထုပူးတွဲပြီးတော့သိသိထားအဲ့ဒီဒွါရနှစ်ခုကိုပူးတွဲပြီးအကြည်ဓာတ်နှစ်ခုကိုပူးတွဲသိသိထားနိုင်တဲ့ယောဂီပုဂ္ဂိုလ်က
你在也有个了梦里的马戏你的啊用力的哭哭那啊用力啊用力又把用力个射哭啊记得没能啊记得那哭哭便宜都也看了没来的时候不要搞了都个马恩潘恩你的乌布马被他的啊摩啊嘎啊公龙潘爸爸来嘎他的潘恩你的哭的嘛来跟我们潘龙的龙太他你潘恩你个你要你出来就行啊便潘大哥你要你出来呢来跟太太的龙的潘龙的个你要你出来的便宜都加的路呗阿吉达那哥哥阿勇哥也看了点看嘛便宜都被也看的所以就这么看阿里都也看了点钱看嘛发屁了嘞平时多少我在社会为你当不得生当地人那我托做困难的大有那些不问价不问价比老太老来无体的我多少我在做困难的大有那些所以再带不问价比屁了阿里都屁多的钱看嘛여기보고가구슈아마가인사되라오산슬로신하리야오토고미피데마노아지고스와비하리야오토고미피데하리야오토마사이사이비슈사고원인자로사고아지다고미피도아래에도사고아지다고란슈자네담리생단리나오도조코네진디라요네진소레디위디세이에센디나올라위디세이에센디자로하리야오토고베미드와피데에도하리야오토마베사이비슈아바피로레미야우두요구마스니대장마슈다대인디아지다만네마디난디아리리가보도마피디난디아리리의미야아지다구마스니대장퀸포마디대구소인디아지다대마보라레난디아구레벨로마슈로마야나인구야레소인레판비슈니다피디다자디아지다글레리구판비데아카자로마슈라이메슬로시인아디세인들로니슈와마라소라모부구나가신베세세리데아공롱슈와메로뇨자타အဲ့ဒီညွှန်ကြားချက်အရဦးဇင်းတို့အိဋ္ဌဖြစ်တော့တဲ့ယူပါယုံလေးတစ်ခုဆိုကြပါစို့နော်တချို့ကအိဋ္ဌဆိုတာကတော့ဦးဇင်းတို့ကိုနှစ်သက်တဲ့အယောင်လေးတစ်ခုပေါ့တချို့ကကြည်ပါယုံလေးနှစ်သက်တယ်တချို့ကအဖြူယုံနှစ်သက်တယ်ဒီယုံနံကိုပိုင်းခြားပြီးရှုနေတဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်ကနာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိကဉာဏ်တို့ရဲ့အရှိန်ကြောင့်မနောအကြည်ဓာတ်တနည်းအားဖြင့်မနောအကြည်ကိုအစွဲပြုပြီးဖြစ်ပေါ်လာတဲ့ရှုနေတဲ့ဉာဏ်ကထွက်နေတဲ့အယောင်လေးတွေပေါ်နေပြီအဲ့ဒီညာအယောင်ဖြင့်ထိုးကြည့်လိုက်လို့ရှိရင်ယုတ်ကလအမုံလေးတွေကိုကိုယ်ကိုယ်ကိုယ်ပြပြမြင်ရတယ်ဒီယုတ်ကလအမုံလေးတွေကိုလည်းကြည့်လိုက်ရင်အယောင်အမျိုးမျိုးတွေ့ရအဲ့ဒီနိစ္စရယုတ်ကလကလေးတွေမှာရှိနေတဲ့အယောင်လေးတွေကိုတခုလှမ်းယူလိုက်ဇက်ကုအကြီးနဲ့မနောအကြီးကိုပူးတွဲဖန်တာပြီးဒီအယောင်လေးကိုကြိုက်တဲ့အယောင်လေးကိုလှမ်းတို့ကြည့်လိုက်လို့ရှိရင်ခொနကပစ္စရတဝဇ္ဇဇက်ကုဝိညာဉ်တံပရိစိတ်စတဲ့ပြင်ဝိသိစိတ်အစဉ်လေးတွေပေါ်သွားတယ်ဘမလိုရိုးရိုးပြောရင်တော့ဆင်းခြင်းမြင့်သည့်လက်ခံဆုံးသန့်ဆုံးဖြတ်သောတရားယုံဘဝင်နေချပြီးတော့နောက်လည်းဝိသီတွေဆင်ញင်သောတရားယုံစတဲ့ဖြစ်ဖြစ်သွားတယ်။အဲ့ဒီမှာဆင်ញင်လို့ခေါ်တဲ့ပစ္စဒေါရဝဇန်းစိတ်မှာဆိုလို့ရှိရင်စိတ်စရိတ်တွေဘယ်နှလုံးရှိလဲ။အတိစိတ်ဖာဒဝေဒနာတင်ညာစေရနာဧကကတာသီဝိတမနတိကာရဝုဒ္ဓဝိစာရအတိမောက္ခဆိုပြီး7လုံးရှိတယ်။အတိစိတ်နဲ့ပေါ်ရင်အလုံး7လုံး။ဒီစိတ်ရှင်စရိတ်ရှင်လေးတွေကိုဂွင်လေးတွေဒီနေ့ဆရာသမားထံထံပေါက်မှာစရိတ်ပိန့်ရောက်ရင်သင်ရပါ။ဘာကြောင့်သင်နေရလဲ။နိဗ္ဗာန်ရောက်ကြောင်းကျင့်ကြကိုစနစ်တကျကျင့်တဲ့အခါမှာတကယ်ကျင့်တယ်ရဲ့အတွက်ကြိုတင်ပြီးသင်နေတာစာမွေးပွဲဖြေဖို့ဆိုတာကတော့ခေအားလျော်ဆိုတာပရိယတ်ဒီလိလန်ဒီတစ်ခုတည်းဖြစ်ပါတယ်နော်နိဗ္ဗာန်ရရဲ့အတွက်ဒီသင်ညိုကျမ်းကသင်ပေးနေတာဖြစ်ပြစ္ဆရဝဇ္ဇမှာ7လုံးဖြစ်တော့သက္ကဝိညာဉ်ကြတော့ဘယ်နှလုံးဖြစ်တယ်လဲအတိစိတ်ဖာဒဝေဒနာတင်ညာစေရနာဧကကတာသဝိတမနတိကာရ7လုံးဖြစ်သွားတယ်သက္ကအကြည်တ်ဆိုတဲ့မှန်လေးနဲ့ဖန်ဆိုင်လိုက်လို့ချင်းဒီ7လုံးပြန်လူပေါ်သွားတာအရေးကလေးတွေမှတွေ့ရတယ်နော်တခါနောက်တစ်ခုသံပရိစိတ်ကြလို့ရှိရင်ဘယ်နှလုံးဖြစ်လဲအတိစိတ်ဖာဒဝေဒနာတင်ညာစေရနာဧကကတာသီဝိတမနတိကာရဝိတဝိစာရအတိမောက္ခဆို7လုံးဖြစ်သွားတယ်။အန္တရဏကြတော့ကိုနှစ်သက်တဲ့အယောင်လည်းဖြစ်လို့ဝမ်းတာရင်ပီတိပါမယ်။ဝမ်းမတာရင်ပီတိမပါဘူး။ပီတိပါခဲ့ရင်ဟိုဘက်ကသောမနန္ဒဝေဒနာဖြစ်မယ်။ပီတိမပါရင်ဥပ္ပခာဝေဒနာဖြစ်မယ်။ဒါတော့ပီတိမာတဲ့ဘက်ကနေပြောရင်အတိစိတ်ဖာဒဝေဒနာတင်ညာစေရနာဧကကတာသီဝိတမနတိကာရဝိတ္တဝိဇ္ဇာရအတိမောက္ခပီတိဆိုပြီးတော့ဆယ်နှလုံးလောက်ဖြစ်တယ်။ဟောထောလို့ခေါ်တဲ့မနောဒရဝဇန်လို့လည်းခေါ်တယ်ဟောထောလို့လည်းခေါ်တဲ့ဆုံးဖြတ်တဲ့စိတ်ဘာဆုံးဖြတ်တယ်လဲခொနကကြိုက်တဲ့အယောင်လေးကောင်းတယ်အိဋ္ဌာလို့ဆုံးဖြတ်လိုက်။အဲ့ဒီလိုဆုံးဖြတ်လိုက်တဲ့စိတ်ကြရင်အတိစိတ်ဖာဒဝေဒနာတင်ညာစေရနာဧကကတာဇိဝိတမနတိကာရဝိတ္တဝိဇ္ဇာရအတိမောက္ခဝရိယဆိုပြီးဆယ်နှလုံးပါတယ်။တခါဇောရီရောက်လာပြီဆိုကြဆိုပထမဇောဒုတိယဇောစသဖြင့်ဇောခုနှစ်ကျင်းဇောတယ်သောတခုတခုမှာဆိုလို့ရှိရင်ကိုကနှိမ့်ချိုက်တဲ့နှစ်သက်နေတဲ့အယောင်လေးတခုဖြစ်ချင်းကြောင့်စိတ်စစ်တဲ့တဲ့အလုံးဘယ်လောက်လောက်ပါလဲဆိုအလုံး20လောက်ပါတယ်နော်အဲ့ဒီအလုံး20ကိုတော့နည်းနည်းလေးနားလည်အောင်ဦးဇင်းအဓိပ္ပာယ်လေးနဲ့တွဲပြောမယ်နံပါတ်1အသိစိတ်ပဲအသိစိတ်ကဘာသိလိုက်လို့မရင်ခုနကကိုကြိုက်တဲ့အယောင်လေးကိုလှမ်းပြီးအာယုံရယူတဲ့သဘောပဲ
ayong yulo yayen di de lu pyo de ayong yulo ma yayen ma ti bu ku de ga ji de de ma ji de let twe khana ko de sai pi do nyet si a ji da kle phan ji nyet si a ji da ko lan ji lai lu ma nyet si a ji da ko ma myin yin nyet si a ji da ti de lu pyo lu ya ma ma ya bu ayong yulo ya bi so yin no ti de lu pyo nai da jaw ti de so da ayong yulo ya de tabo sanana nama upalatti so pi do maha mulatti ga ga shin tha de di mulatti ga ye shin na a de ko sin lo shwe jin kan ye Nila the Bashwijing came at Tisha Mure, Sierra Ashitanaga view on Dagale. Do yet then your father digamas say by ma, he then a shint of it, no? I young Yulu Yade, the volley go with Dide, look over. Sanana Nama, Uba Ladi, Hoban. I young Lan Yuin Yulu Yade, the volley got at this eight. I only at this eight, do it either a chin up in Pinid at the volley got, Pada. Go ahead, that you buy your labor, no? You buy only at this in the duty to achieve your pity at the ball. You buy only at this ego says I've been in at the Voliga, Pada. You buy only a Yadago, Kanzani Raga, Wurina. Power in Alalu may hit the needed at the Domina that wouldn't have it, no? You buy a young ego, Madani at the Voga, Dina, a young look, madam, no? You buy a young Voga, Dina. You buy your bosses in the Yoga, or those of being at the Voga, Sidina. Di juga yang sura ayam dekori boleh sejajar di ni le tu boleh ka? Ika kita nanti ni ni gusam bui ni le sahun daga siwira. Juga yang bagusnya ni ulah video bo bilai le tu boga mana di gara. Juga yang bagusnya ni sesudah bilai le tu boga wira. Juga yang bo masuk ni tak ada dongda senjir.